Phebe season ko Melodan Chishu Namo Shweseung YouTube channel ko like and subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ဒီဇလန်ဟာအလွန်လေးစားကြည်ညိုစရာကောင်းတဲ့ဆေးပညာရှင်တွေရဲ့တကယ့်အဖြစ်အပျက်တွေကိုဂါရဝပြုရိုက်ကူးတင်ဆက်ထားခြင်းဖြစ်ပါတယ်ကျွန်ုပ်ဒီလူသားအလုံးတို့ဤကိုဤကျမ်းမာရေးစိတ်ဤချမ်းသာရေးကိုကျွန်ုပ်တို့ဤအရေးကဲ့သို့ယူဆပါတယ်တစ်ချိန်တုန်းကတောင်တန်းဒေသတွေမှာကိုကျိုးစွန့်လွတ်အနစ်နာခံမှုများအပြင်ခွဲစိတ်ကျွမ်းကျင်မှုကြောင့်ပါမိမိရဲ့နာမည်ရှိမှာထိုတောင်တန်းဒေသရဲ့နာမည်ပါတွဲဖက်ကြော်ကြားခဲ့မှုတဲ့အငိမ့်စားဆရာဝန်ကြီးတဦးရဲ့ကိုတွေ့ဖြစ်ရတွေကိုလည်းတင်ဆက်ထားပါတယ်ကျွန်ုပ်ဒီစီးပူးတက်မြောက်ထားသောဆေးပညာဖြင့်ဂီလာနာပုဂ္ဂိုလ်များ၏ကျမ်းမာရေးမှာစေတနာမေတ္တာရှိထား၍လူမျိုးဘာသာဆင်းရဲချမ်းသာမှုစွမ်းစွမ်းတမန်စောင့်ရှောက်မှုတာပါကြီးမားလာတဲ့ချင်းတောင်တန်းတွေကြားမှာနေထိုင်ကြတဲ့တိုင်းရင်းသားတွေရဲ့ယူသားပွင့်လင်းတဲ့အယုခံစိတ်ဓာတ်နဲ့ဖြူစင်မွန်မြတ်လှပတဲ့မေတ္တာတရားပိုင်ရှင်မြေပြန့်သားဆရာဝန်တဦးရဲ့စိတ်ဓာတ်တို့ပေါင်းစုံလွှမ်းခြုံထားတဲ့သင်္ကာရယတ္တကိုမျှဝေတင်ဆက်ထားပါတယ်ကျွန်ုပ်ဒီလူသားတို့ဤဘဝနဲ့အသက်ကိုတန်ဖိုးထားလေးစားစွာကာကွယ်ဆောင်ရှောက်ပါ恁爸爸做唔做定啊？10百个水。10百幾啦冇啦。啊，一樣嘅10百咁多咯，弄咩咯？
就看。ကလေးကိုစိတ်ကူးခွင့်မပြုတော့မှဘူးတန်းတဲ့ခွင့်ပြုပါလို့ပြောလာတယ်နော်စီဘွိုင်ဖန်နေနဲ့ဖပါဟိတွမ်ဟ ோம் ထိုင်နာကန်ပက်လောက်မှလာစောက်ထိုင်နာစွပက်ခါမို့အတီနူဇောက်တကောတနာပါတော်မီကတော့ထိုင်ဘွိုင်ပါကန်နာဝင်းတော့ကဝကန်နာဝဒမ်လောက်အနာတုကေဟေကြည့်ပြီးပါတဲ့ဆရာကလေးကဦးအတက်ပေါက်နေတဲ့လက္ခဏာပဲဗျာဟိုအချိန်မီမခွဲစိုက်ဘူးဆိုလို့ရှိရင်အသက်အန္တရာယ်စိုးရင်ရတယ်လို့ပြောလိုက်ပါတက်ဖပါတဲ့ဟီရီတက်ပဲငါစီတဲ့ကျတော့ကန်အတ်လောက်လီလောက်စီလဲစူအနနာပြန်အချမ်ထိုင်တဲ့အော်တတူပါတဲ့အကုနန်အာတီပခတ်ခတ်အစံအစီလဲဇာပြင်းနန်တူအနေကလေးငယ်ကိုခွဲစိတ်လိုက်လို့တခုခုဖြစ်သွားလို့ရှင်ဘာလုပ်မလဲအချိန်မရှိတော့ဘူးဗျာတခုဆုံးဖြတ်မှရပါကြောင်ခိုင်းခိုင်စဘွိုင်ပါတွန်ပီယိုကတူပါဒမ်နက်ဒင်းဟာခိနာရိုင်ကန်ထိုးလိုက်ဖေဆရာကလေးကိုသူတို့ကုခွန်းပြုတ်လို့ပြောနေကြတယ်တကယ်ငါတို့အချိန်မရှိတော့ဘူးတခုခုဆုံးဖြတ်မှဖြစ်တယ်ကလေးအသက်အတွက်ငါအသက်နဲ့လောင်ကျစ်ထပြီးအာမခံတယ်လို့ပြောလိုက်ကွာအပုံခလာဒရောင်းပခတ်ခါတဲ့ချန်စီလဲစုကနုနာတဲ့ကလေးငါမစီအတီစဘွိုင်ပါနေမမထူထူบักฮักขัดซ้าสิเลยที่บอยมาเต็มมาเราเรียกทัดดิ้งกป้านักทินบางเราอีกกันพาเธอดำกองเศร้าขอบกป้านักทินบางเขาหมดกันพาเที่ยวดำเด้งหม้อกป้าเข้าคอยางมันรู้เขาLuna sini lah si. Oh si soko. Luna alam sendiri tu abi. Colette. Ja, Colette. Chị thấy buồn biết thì vì sao သေးတဲ့ရှင်နဲ့ဆိုတာနန်းပါပါလေးတစ်ခုပါကွာမရဏဘွားဖြစ်တယ်မင်းလဲ
သေမင်းနဲ့ကြည်ရင်ဆိုင်ခဲ့ရတာပဲမင်းခုဒီမြင်မိပြီလားဒါဆိုရင်ငါတည်သွားတာများလားကွာမင်းပေပုံတေပုံမျိုးနဲ့သေသင်းတာကြာပြီကိုလည်းမင်းကိုမင်းမစောက်ရှောက်ပြီမဲ့တချို့လူတွေကံကောင်းနေသေးလို့မင်းမသေးသေးတာဘယ်သူတွေများလဲကွာမင်းလူနာရလေပြီးတော့လိုင်းကံကောင်းနေသေးလို့လိုင်းကငါမင်းတို့ရှင်သွေးလေးပြတ်ကြပြီတဲ့ဟာကွာချင်းစာချုပ်ပေးခဲ့ပြီးသားပါကွာလိုင်းကွာချင်းစာချုပ်ကိုမင်းစီကတောင်းလို့လားတောင်းလို့မတောင်းပါဘူးကွာဒါမဲ့ဒါတွေကငါတို့ကြိုတည်ပြီးစီရင်ထားတာပဲဥစားကိုလည်းမင်းကလည်းနောက်ထပ်အိမ်တော်ပြုဖို့အစီအစဉ်မရှိတော့ဘူးဆိုပြီးစာချုပ်တစ်ခုလုံးလှိုင်းအောင်ပေးခဲ့တယ်လှိုင်းရလည်းမင်းတစ်ချမ်းနဲ့လက်မှတ်ထိုးထားတဲ့စာချုပ်ကိုအခုချိန်ထိဘာမှမလုပ်ပဲဒီတိုင်းသိမ်းထားတယ်ဒိတ်ပဲရတော့ကွာလှိုင်းရအခုချိန်ထိမင်းရဲ့တရားဝင်ဇနီးပဲမင်းအောင်မြင်မိဘူးလားဘာဖြစ်လို့လဲကွာခြေအတွက်ကလွှဲရင်အိမ်ထောင်ကြီးကိုစိတ်ဝင်စားဘူးလို့လည်းငါ့ကိုပြောခဲ့ပြီးသားပဲအဲ့ဒါမင်းသူ့ခက်ခဲကိုဖြေရှင်းပေးဖို့လက်ထက်မဲ့ဆက်ဆက်မှပြောခဲ့တာလေမင်းကိုမချစ်ဘူးလို့မှမပြောခဲ့တာဒါပေမဲ့သူငါ့ကိုမချစ်ဘူးလို့ပြောခဲ့ပြီးသားလေကွာဒါရီကကြာခဲ့ပါပြီကွာကျွန်တော်ကလည်းမင်းလည်းလူငယ်လေးတယောက်မဟုတ်တော့ဘူးပြီးတော့လှန်ရလဲစေးချောင်းသားကိုလည်းကိုမချစ်ခဲ့ရလေဒေါက်တာလက်ငိမ့်နဲ့စေးချောင်းသားကိုလည်းအသွင်ရောအနှစ်ကောတူသေးလို့လားမင်းမအားပါနဲ့ကိုလည်းဖြစ်တယ်လေကိုလက်ဟာမင်းကိုမင်းဓာတီလေးကအကြောင်းတော့ပြန်လာလဲခဲ့တယ်ပြောင်းကိုလက်မင်းကဘောလိဝုဒ်မှာရုပ်ရှင်သားရောက်ပြန်လာတာမဟုတ်ဒီကောင်ကလားလေးကျန်ကြလာတာဟုတ်တယ်ပြောင်းပါလေမင်းတို့ကငါလှတာမနာလို့ဖြစ်နေတာလားပြောင်းလှပြောင်းမင်းတို့လေလှကြတယ်အဲ့ဒီအင်းကြီးအနီအောင်တော့လေငါတော့မှာကွာငါလည်းလှအဲ့ဒါငါ့ကိုလေဒီပေါင်းဖြူလေးခဏငါလိုက်ငါ့ကိုလေငကလေးငါပါကွာငါလည်းငါပါမင်းကလေငါရဲကနေလို့မင်းကအားလျှောက်တော့ငါလိုက်ပါရစောကြီးတို့လူစားလိုက်ဘုံတို့တွားရလေဟဲ့အော်ရေးကြည့်တော့ပြန်တယ်ဘလို့ဖြစ်လာဘာမှမဖြစ်ပါဘူးလားဟဲ့နင့်ပုံသွားလေဒီမှာနင့်ဧည့်သည်တယောက်ကတွေ့ကျင်လို့တဲ့တွေ့ကြခန့်ဘေးကကော်ရီမှာစောင့်နေရဟုတ်လားအေး
拿出来。来，说什么？过来咋可以地啦嘞？说话哩，过来手背的我从今天讲嘛，我嘛我拿了蛮主要，说话垃圾啊，过来个手着打的是啦嘞。打的是啦嘞，第五生活咋呢？不如不得了嘞。比爬这边的第五生活看呀。手这个吃没吃水三级啊？不要嘞，别人是啊来也得要进来了。不如，哈，别人是啊也得要吃开了好了。ဟုတ်တယ်လေကိုလည်းကိုလည်းနဲ့စိုးနဲ့ချစ်သူတွေဖြစ်နေကြတာကိုစိုးရဲ့မိဘတွေအတိပေးရမယ်ဆိုပြီးစိုးကဘေးရင်ဆရာကိုသွားမေ့ချင်ဘေးရင်ဆရာကလေစေးတက်ကတူကျောင်းသားဆိုတာပြိုတိုင်းကြိုက်တဲ့နှင်းစီခိုင်းတဲ့ချစ်ချင်သူတွေကလည်းအရမ်းများတာတဲ့အဲ့တော့ကိုလည်းကစိုးကိုတကယ်ချင်းချစ်သိရအောင်ရဲ့ကိုလည်းမျက်နှာမများအောင်ရဲ့အကြောင်သွေးစုံနဲ့အင်းတစ်စုံကိုကိုလည်းကိုလက်ဆောင်ပေးတဲ့ပြီးတော့စိုးရဲ့မွေးနေ့အင်္ဂါနေ့မှာဝတ်ခိုင်းပါတဲ့ပြီးတော့စိုးကိုလည်းအဲ့တိုင်းဝတ်ရမယ်ဆိုလို့စိုးဝတ်လာလေကိုလည်းကိုအရင်ကျေးဇူးတင်တာပဲသိလားမတင်နဲ့နေငါ့ကိုကျေးဇူးမတင်နဲ့နေဘေးလေးစံနဲ့ပေါင်းပြီးငါ့ကိုအဆက်ခွဲလာဟုတ်လားငါဒီဝတ်ဆောင်ကိုလာလို့ငါတငယ်ချင်းနေရှိမှာငါဘလောက်အဆက်ခွဲရလဲနင်သိလားဒီလိုရတရားချင်းမှန်းသိရလေငါလုံးဝမဟုတ်ဘူးငါအယူမဟုတ်ဘူးငါသူများစကားယုံတတ်တဲ့ကောင်လည်းမဟုတ်ဘူးဒီမှာယူကျင်လေနေပါတာနဲ့တယောက်တည်းသွားယူလိုက်တော့ကိုလက်ဘာမှရှင်းပြကိုလက်你这老包可以变给了我哈啦？ပေါက်ကွဲတာမှပြောမနေနဲ့နော်ငါအဲ့နတကြီးကိုလေဆွဲဖြုတ်ပြီးတော့သူ့ရှိမှပြစ်ပေါက်ပြီးတော့ထွက်ပြေးလာပြောသေးရပါကွာမင်းဘောင်းမီပါချုပ်မပေးခဲ့လို့ဘောင်းမီချုပ်ပေးခဲ့လို့ရှိရင်မင်းပြန်ခွေးတစီနဲ့နေမှာပေါ့နော်ဖေးကတော့လှုပ်ပြီကွာငါဒေါသသာဖြစ်နေတာဟဲ့အောင်အဲ့ဒါတော့သတိရတယ်ဟဲ့နေပါအောင်ငါမသိလို့နေပါအောင်နင်းနဲ့အဲ့ဆိုးဆိုးမှเนี่ยဘယ်တော့ဘလို့ချစ်သူဖြစ်သွားငါ10တန်းအောင်ပြီးခါစားကျောင်းပိတ်ထားတော့ငါပါဟာကျောင်းနေဘက်တငယ်ချင်းတွေကမြောက်ပေးရတယ်သူနဲ့ငါရီးစားဖြစ်သွားတာအဲ့တော့ဆိုးဆိုးမှတက်ကဆိုပထမနေ့ဟာငါဆေးကျောင်းတက်ခွဲရပြီးတော့ကျောင်းအဖွင့်ကိုစောင့်နေတာတငယ်ချင်းတွေကိုကြွားကျင်တဲ့စိတ်နဲ့သူ့အချစ်ကိုငါစူးစမ်းမိတာပါရီးစားဦးချစ်ဦးဆိုတော့လေမင်းသူ့ကိုတော်တော်မြင့်မြတ်လို့ချစ်ခဲ့ပါမယ်နော်သူလည်းမင်းကိုဘယ်လောက်ချစ်တယ်ဆိုတော့မင်းသိလောက်ပေါ့ဟဲ့သိလို့လဲဆိုးဆိုးမှပေးရလက်ဆောင်ကိုဝက်လာတာပေါ့ဟဲ့တော်စမ်းမှမိလေအဲ့ဝတ်စုံကိုလေငါအခုစိတ်ကူးနဲ့ပြန်ဝတ်ကြည့်တာတော်တော်ရှက်လုံးလို့အဲ့ငါ့ကိုအရှက်ခွဲတဲ့ဗီဒီယိုမောင်ငါတက်ပစ်ချင်တာတက်ချင်တော့မှတက်နော်နင်းကငါသတင်းပေးတဲ့အနေနဲ့နင်ကတခုခုတော့ကြွေးရအောင်ကျွေးမှာပေါ့ဟာနင်ပါစားမလဲပြောဟေ့ငါလည်းပါတယ်ပေါ့သိမို့ကနေငါတို့တော့ကဘဲတော့ဘာလို့ဘာစားတူတူပဲဟာနင်ကဘာမှချန်ထားလို့ဘာကြီးတဲ့ခဏလောက်တွေ့ခွင့်ရတဲ့အချိန်လေးရင်မှန်ထားခဲ့တဲ့သူရဲ့အနာဂတ်အတွက်တဘွားလုံးပုံအလုံးသူရွေးခဲ့တယ်ယုံကြည်မှုနဲ့အားလို့ရှေ့ဆက်ဖို့ရမရိုင်းမလဲအဆုံးမဲ့ကြိုးစားစောင့်တည်ခဲ့မြင်စိုးလမ်းနိုင်ဖို့သူရင်နေခဲ့ကျင်နာမှုတွေတူနိုင်မြတယ်ပေကြမှုတွေနေရာမရှိတယ်စေတနာများဟိုပြေဝတယ်ဝေဒနာများပြောင်းကင်းရမယ်နာရတဲ့ရှိနေမယ်သမားတို့ရဲ့ဘုံနဲ့တဲ့စိတ်နဲ့ဘဝရဲ့တချို့တဝက်ကိုတည်းသင်ချလို့ပြီးခဲ့ရတဲ့ဒီစိတ်ပြညာအများကျိုးထမ်းဆောင်ဖို့သူအသုံးပြုနေအနာဂတ်အတွက်အားလည်းတော့မရှိတော့ပေမဲ့ပြောင်းဝေးစေသူရဲ့ခက်တဲ့စာအုပ်တွေကြောင့်နိုင်ငံစံပြပေလေးစားမယ်ကျင်နာမှုတွေတူနိုင်မြ
Hello ကိုလက်လားဆိုးပါ ပြောစိုးစိုးမှာငါဘယ်လိုရရမျိုးခြေပေးရအောင်မလဲ အလုံးမတူးပါနဲ့ကိုလက်ရင်ဆိုးရေးကြီးရဲ့စကားပြောစရာရှိလို့လားအတန်းချက်ပြီးဘုတ်ကလပ်ကိုရအောင်လာခဲ့ပေးပါနော်ဆိုးကိုလက်မလာမချင်းစောင့်နေမယ်မင်းအရေးကြီးတဲ့စကားပြောစရာရှိတယ်ဆိုတာအဲ့ဒါပဲလားစိုးစိုးမှာ ဟုတ်တယ်ကိုလက်ဆိုးကိုလာပြောကြတဲ့တငယ်ချင်းတွေ2ယောက်3ယောက်မကတော့တွေ့စုလိုက်ဟာကိုလက်နဲ့ကိုသိမ်းမှု2ယောက်ထဲရ1ယောက်ဘသူ့ပဲရရေးလာမြောင်းပေးလုံနေတာတဲ့ တော်တော့စိုးစိုးမှာနေစကားတွေကတော်တော်တရားလွန်နေပြီနော်တွေ့စုလင်ကနေထင်ထားသလိုလှေလန်နှစ်ဖက်နေပြီးငရက်နှစ်ကောင်ဖမ်းဖို့ကြိုးစားနေတဲ့မိန်းကလေးမဟုတ်ဘူးကွာငါနဲ့သိမ်းမှုနဲ့မကဘူးယောက်ျားလေးပဲဖြစ်ဖြစ်မိန်းကလေးပဲဖြစ်ဖြစ်တငယ်ချင်းတွေအားလုံးကိုရင်းရင်းနှီးနှီးခင်ခင်မင်မင်ဆက်ဆံတတ်တာဒါသူ့ရဲ့စရိုက်ပဲဆိုးကကိုလက်သူ့ဘက်ကိုစိတ်ရင်တော့မှဆိုလို့သတိပေးတာလားမလို့ဘူးမင်းဘာမှသတိပေးနေစရာမလိုဘူးငါကမင်းတို့သူများပြောတဲ့ယုံတတ်တဲ့လူမဟုတ်ဘူးကွာဒီမှာလူတယောက်ရဲ့အကြောင်းကိုသေချာမသိပဲထင်ချင်းနဲ့စွတ်ဆွဲနေတာလေဖြူစင်ရိုးသားပြီးပွင့်လင်းချစ်စရာကောင်းတဲ့တွေ့စုလိုက်ရဲ့ဂုံတိတ်ခါထိခိုက်စေရဆိုတာမင်းနားလေဟမ်နားမလဲဘူးနားလဲစရာလည်းမလိုဘူးစိုးနားလဲတာကိုယ့်ရဲ့ချစ်သူတစ်ဖက်သားရဲ့ညှို့ကွင်းထဲမှာပြို့လဲမသွားဖို့ပဲအရေးကြီးတယ်ကိုချစ်သူတယောက်လုံးဆုံရှုံသွားမှာစိုးရင်ပူပန်ခွင့်တဝင်းတို့ကြောင်းချခွင့်စိုးမှရှိရကိုလည်းညင်စိုးရေးစားလူလူဦးနုကျွဲခတ်ဆိုတဲ့ဝေဒနာမျိုးမခံစားခြင်းခံလည်းမခံစားနိုင်ဘူးမင်းစကားတွေကတစ်ဖက်သားကိုအကြောင်းမဲ့တဲ့တွေ့ဝိုက်တော်နည်းနဲ့အထင်သေးနေတာပဲမင်းမဒီလိုခန့်ညံ့ညံ့စိတ်ဓာတ်မျိုးရှိလိမ့်မယ်လို့ငါလုံးဝမထင်ထားဘူးမင်းသိတရားလုံးနေဒီမှာကိုလည်းညင်ရှင်ပြောသလိုကျမမှာခန့်ညံ့ညံ့စိတ်ဓာတ်ရှိရထားအဲ့လိုစိတ်ဓာတ်မျိုးဖြစ်အောင်လုပ်တာရှင့်မယ်ကိုချစ်သူတယောက်လုံးသူများနာပါသွားမှာအောင်ကြည်ကြည်ပြူပြူနဲ့လက်ပိုက်ကြည့်နေနိုင်တဲ့အထိရောကျမနှလုံးသားလက်မခံနိုင်ဘူးကျမရှင့်ကိုလွယ်လွယ်ကူကူနဲ့ချစ်ခဲ့တာမဟုတ်ဘူးအဲ့လိုပဲလွယ်လွယ်ကူကူနဲ့လည်းအဆုံးရှုံးမခံနိုင်ဘူးဟိုမှာကြည့်ရွက်လေတွေကလေကိုအားကိုအားထားပြုတ်ပြီးပြေးလွှားရှင်တန်နေရတယ်လို့ကျမတို့မိမသားတွေကလည်းကိုချစ်တဲ့သူကိုအားကိုအားထားပြုတ်ပြီးဘဝမှာရက်တည်ရှင်တန်နေရတာပါဘယ်လိုမိန်းကလေးမျိုးမှာကိုချစ်သူကိုမစွန့်လွတ်နိုင်ကြသလိုအပြစ်လည်းမမြင်ကြဘူးဒါမဲ့ရှင်တို့တရင်ကတော်တော့ဆိုဆိုမှာဒီမှာနေငါတို့တငယ်ချင်း3ယောက်ရဲ့ခင်မင်မှုကိုတန်တရားရှိနေတယ်ဆိုရင်စောစောလန့်ခွဲလိုက်တာအကောင်းဆုံးပဲဟာနှမို့ဆိုရင်အချိန်ကြာလာလေတန်တရားတွေကပိုကြီးလာလေဖြစ်ပြီးပြဿနာတွေကတစ်ခုပြီးတစ်ခုရှင်းလို့မရတာလေဖြစ်ကုန်လိမ့်မယ်ပြောလည်းညမင်းကွာဘယ်သွားနေမှမသိဘူးဒီမှာတွဲစုလန်ကားတိုက်မိလို့ကွာဘာပြောလဲကွာဟုတ်တယ်လင်းကြီးတွဲစုလိုက်ကားတိုက်ခံရလို့ကွာဟာဒုက္ခပဲပြသူဘာဖြစ်သွားသေးလဲကွာငါတေချာရှင်းပြပါအောင်ကွာကားဘရိတ်အုပ်လိုက်လို့တွန်းမိသူဖြစ်သွားတာကွာတော်သေးတာပေါ့ကွာတင်းမိုးရောက်လာလို့ဒါပေမဲ့6ဘက်ကတော့ထောက်လို့မရတော့ကွာပြမိလိုက်ခုပါပါလေတက်ကဆိုစေုံသွားပြီကွာဆေးတက္ကသိုလ်မှာကားတိုက်ခံရတဲ့အကြောင်းသူအော်မတ်တော်စုလိုက်ပြောတာဟုတ်ကဲ့အခုပဲပြန်သွားတာပြီရှင်ထွေထွေထူးထူးတော့ဘာမှမဖြစ်ပါဘူးခြေထောက်ထောက်လို့မရဘူးလို့ပြောတယ်ဟုတ်လားမသိဘူးချင်းခောက်ပြီးလဲသွားတာပါအယိုးတော့မကြိုးသွားပါဘူးကျေးဇူးပါပဲခင်ဗျာဟာငါလူမလာမဲတာဘာလက်ဆောင်မှလည်းယူမလာမိဘူးခဏလောက်ပဲပြောဝယ်နေဟော20လားလား20သားလောက်ပေါ့900ပါသားနေနော်ဒီမှာသား20သားနော်အသားကြီးထည့်ထားပြီနော်ဟုတ်ကဲ့ညာကြီးပဲဟုတ်လား
ကြီးတော်မလို့တယ်နင်ငါ့ရှိမှာဘာလုပ်လဲ ညတန်ကပဲပြဝယ်နေတာ ငါအတွက်ပဲပြုတ်ဝယ်နေတယ်နင်အတွက်ចောင်းခေါ်ချင်လက်မှတ်ထိုးပေးတာပဲပြုတ်လောက်နေတော့မရအောင်နော်မိလန်ရဲ့မျက်နှာလေးဟာတန့်စင်ပြီးတော့ချစ်စရာကောင်းလိုက်တာကိုလာဘာကြည့်နေနင်ငါ့မမြင်ဘူးအကြနာနင့်ဒဏ်ရာတက်တာရဲ့လားတက်တာပါလေဘာဖြစ်တာမဟုတ်ခြေရောက်လေးခောက်သွားအောင်လားနင်အိမ်နဲ့ဝင်ဦးလေဝင်တော့ပါဘူးကနင့်ဒဏ်ရာတက်တာရဲ့ဆိုပြီးတာပါပဲငါနဲ့ကိုလာပြီးတောင်းမှန်တာဘာအတွက်ငါအတွက်ကြောင်းတက်လက်မှတ်ထိုးပေးနေအခုလိုဖြစ်သွားတာမလားအဲ့တော့ငါစိတ်မကောင်းလို့ပါကြောင်းလိုက်တာကိုလက်ရဲ့ငါနင်းလက်မှတ်ကြီးကိုထိုးနေကိုကားကြီးကဝင်တိုက်သွားကြနေရပဲဒါတော့ဒါဘောဟာဒါမဲ့လေငါနင်းကိုပြောစရာရှိသေးတယ်ဘာလဲနောက်မှပဲပြောတော့မယ်ဟာဟောလှုပ်ပြနင်လည်းတိမ့်မို့တဲ့ငယ်ချင်းတို့မပြောရအောင်ဘာစိမ့်လို့လဲဟာတိမ့်မို့လည်းအဲ့လိုပဲလေပြောစရာရှိရပြောလိုက်နောက်မှပဲပြောရမယ်လှုပ်လိုက်နဲ့တိတ်မခံချင်စရာကောင်းတာပဲဘယ်တော့မှလည်းတကယ်မပြောဘူးကဲလာအိမ်ထဲဝင်ပြောစရာရှိရပြောလိုက်နောက်မှပဲပြောရမယ်လှုပ်လိုက်နဲ့တိတ်မခံချင်စရာကောင်းတာပဲဘယ်တော့မှလည်းတကယ်မပြောမိလိုင်ကိုချစ်နေတဲ့အကြောင်းတိမ်မို့တဲ့ဦးအောင်ဖွင့်ပြောပြအောင်ပြောရမယ်မလေးချင်းတာဘွားတော်ကျင်းသွားတယ်လည်းမချင်းပါဘူးကချိုးချင်းလေးပါငါချင်းတယ်ဟုတ်လားတော့ဒီပါလဲငါတက်ပြီဒါဆိုရင်တာပဲတော့နော်နင်ကတွေ့ချင်တယ်ဆိုခဲ့တာပါကိုလည်းညင်ညာရှင်ဒီလိုမျိုးမျက်နှာများတော့မကောင်းပါဘူးခင်ဗျားဘာလုပ်လဲဗျာကျမစိုးစိုးမာရဲ့တကယ်ချင်းစိုးစိုးမာသူ့အမားတွေကိုတီးလို့တောင်းပန်မှုလာတာဒါမဲ့ဒီလိုမျိုးမြင်လိုက်ရတော့စိုးစိုးမာဒေါသထွက်ပြီးပြန်သွားပြီစိုးစိုးမာကတစ္ဆာမဲဖို့တော့မကောင်းပါဘူးပြန်သွားလို့လည်းပြီးတာပဲဟာဒီမှာနေတကယ်ချင်းကိုတခါလေးပြောလိုက်ဒီကသွယ်စုလိုက်ရလို့ငါလည်းမကြခင်စဉ်းစားတော့မဲ့မိန်းကလေးလို့ရှင်တို့ရက်ဆက်တဲ့လူပါလားရှင်လိုလူမျိုးလေကျမဒီတစ်ခါလည်းတွေ့မှုသေးတယ်ဟုတ်လေ你们好搞怪，还是不用面嘞。叔叔嘛，等人家那个天高多表的嘛，你别在那闲聊嘛。别在那里，闲着也不落，那卡里白表来的。过来，你表啥累？你意思我都没有听到嘛不？没听嘛？没听嘛？这没有来没听，那没有来没听。မတ်တော်စုလိုင်းကအစတွေကဒီယုံမြင်လို့ဒီချုံထွင်ခဲ့တယ်ဆိုတာကျမသဘောပေါက်ထားပြီးသားပါမဆူဆူမှသဘောပေါက်လွဲနေရတဲ့လို့ကျမမိမသားချင်းကိုချင်းစာပြီးတမင်တကာကိုလာရှင်းပြတာပါကျမရဲ့ကိုလက်ရဲ့တိမ်မွေးရဲ့ first MV ကြတော့မှစပြီးခင်ကြတဲ့တငယ်ချင်းတွေပါကိုလက်နဲ့ကျမနဲ့ဆစ်ဆက်ကြတော့မယ်ဆိုတာကျမသိပြီးပါပြီရှင်ကိုယ်တိုင်လာပြီးဒီစကားကိုထပ်ပြောတယ်ဆိုတော့ပါဆက်ရတာခံကျင်လို့လားဒါမှမဟုတ်ကျမရှင်ထဲမှာစူးနေတဲ့စူးနှုတ်ပေးမလို့လို့ ਨੇ ပို့ပြီးနာကျင်အောင်ပို့ပြီးစူးအောင်ရှစ်တမင်းလားနှဲ့နေရလားတွေးယူတွေးတန်းဖြစ်နေတဲ့အချိန်မှာမင်းမဲမြင်ရန်သူထင်တတ်တဲ့တဘာဝကိုကျမစာနာနားလည်းပေးလို့ရပါတယ်တေးကြတာတခုဟာပွဲလန့်လို့ဖြာခင်းတတ်တဲ့အမျိုးသားတွေမှာကျမမပါပါဘူးမဆူဆူမှာကျမနဲ့ကိုလက်နဲ့ချစ်သူတွေလည်းမဟုတ်ပါဘူးပွင့်ပွင့်လင်းလင်းပြောရရင်ကိုလက်ကိုကျမတငယ်ချင်းတန်ရောစင်ထပ်ပို့ပြီးတော့လေရင်ခုန်လို့မရပါဘူးမိမသားချင်းစာနာတဲ့စိတ်နဲ့လာပြောပေါ်ရတဲ့အတွက်ကျမအကျွမ်းမဲ့ယုံကြည်ပေးလိုက်ပါမယ်မတ်သွယ်စုလိုက်ကျမအချစ်ကြီးသူလိုအမျက်လည်းကြီးတတ်တယ်ကိုလက်ကိုယ်တိုင်ကျမကိုပြောသွားတဲ့စကားတွေထဲမှာကပ်ပါလာတဲ့ကိုလက်ရဲ့စိတ်ကို
ကျမဖတ်တတ်ပါတယ်အဲ့ဒါကြောင့်ကိုလက်စိတ်ချမ်းသာကျမနောက်ဆုတ်ပေးဖို့ဆုံးဖြတ်လိုက်ပြီနင်းတော့ငါစိတ်မကောင်းပါဘူးကိုလက်ရဲ့လက်မြတ်ခရစ်စမတ်ဆိုနေမှာစီစဉ်ရှိတယ်။အားမမရှိဘူး။အိပ်ဖို့ပဲစီစဉ်။နေပြောလိုက်အဲ့လိုပြောတယ်။အဲ့ဆိုလို့ရှိရင်နေငါအိမ်လာခဲ့။ဘာလို့လဲ။အုံနှခေါက်ဆွဲကြည့်ဘူး။နေရဲ့တိမ်မိုးရဲ့အပြောငါရင်းနှီးရဲ့ယောက်ျားလေးမင်းကြီးတကယ်ချင်းနေဘာငါဖိတ်ထား။အပြောင်းလာခဲ့နော်။ငါတကယ်ချင်းနဲ့အရင်ချောတာလေ။တို့ညလည်းမိတ်ဆက်ပြီးမယ်။ဒီပါ။လီလန်ကခရစ်ယာန်ထင်တယ်Merry Christmas ခရစ်စမတ်နေ့မှာဝင်းနေပွဲလုပ်တဲ့နေ့ကိုသူကခရစ်ယာန်ချင်းလို့ဖြစ်မှာပေါ့မလေးအဲ့လိုကြီးလေရှက်မနေနဲ့ခေါင်းကြီးလည်းပကံနဲ့ကြာသွားအောင်မယ်ဒီရလေဟာငါဝင်းနေပြောင်းမှာပဲတေးချမ်းဖုန်ခန်းထားအောင်ဟဲ့တိတ်မို့Thank you. နေတော်သေးတာဗောဒီတယောက်ကတော့ Happy Birthday လို့ရေးထားတယ်။ဘာဖြစ်နေလဲမိလဲ။ဘာဖြစ်ရမှာလဲ။ကိုလက်ပေါ့။ငါ့ကိုခရစ်ယာန်မှတ်လို့တဲ့ဟောဒီမှာ Christmas လက်ဆောင်လာပေးတယ်။မင်းကွာငါနဲ့လောက်ပေါင်းပြီး observation ညံ့ရလား။မင်းနဲ့ပေါင်းလို့ညံ့သွားတာရ။အာဒီနေ့နဲ့မိတ်ဆက်ပေးအောင်မယ်။ तू ကလေငါနဲ့ဟိုးမူလာတန်းနေနေအကြောင်းနေပဲတငယ်ချင်းမိထားကြီးတဲ့။အခု law first year ကလေဒီမှာ तू ကမှခရစ်ယာန်အစ်စ်ဟဲ့။မိထား तू ကတိမ်မို့ तू ကလက်ငယ်ငါရဲ့စေးကြောင်းကတငယ်ချင်းနေလေဆုလိုက်ရဲ့တငယ်ချင်းဆိုတော့မိထားရဲ့တငယ်ချင်းတွေပဲလေညကြရင်ဆုလိုက်နဲ့တူမိထားရဲ့ခရစ်စမတ်ညကိုလိုက်ခဲ့ဖို့ဖိတ်ခေါ်ရနော်ဟဲ့ငါဒါလေးတင်လိုက်အေးစားကြလေဟဲ့နင်တို့ငါဟင်းထည့်ပေးမယ်
ကိုလက်ဒီညမင်းကပြောစရာရှိရဲ့ဟဲ့ပြောစရာရှိရဆိုစပြောလေကွာငါဒီညတွေ့လိုက်ရတယ်အဲ့ဒီမျက်လုံးလေးနှလုံးငါတသက်ဘလို့မှမေးလို့ရတော့မှမဟုတ်တော့ဘူးကွာအဲ့ဒီမျက်လုံးလေးရတဲ့စင်ငါသိလိုက်ရတဲ့ဘာသာစကားရဲ့အဓိပ္ပာယ်ကိုငါဖွင့်ပြောပြလိုက်ချင်တယ်ဒါပေမဲ့ငါပြောလည်းမပြောရဘူးကိုလက်ဟာတိတ်မောလေကွာမင်းရဲ့ငါရဲ့မိလိုက်ရင်အချစ်ဆုံးတငယ်ချင်း3ယောက်ပဲရှိတာမင်းရင်ထဲမှာခံစားနေရတာတွေကိုငါ့ကိုပွတ်ပွင့်နေလေးပြောပြကွာငါမျှဝေခံစားပေးမယ်ဟိုငါလေးငါဘောမှာမိန်းကလေးတယောက်ကိုတခါမှမခံစားဘူးတဲ့အချစ်မျိုးနဲ့ချစ်နေမိပြီကွာအဲ့ဒါငါမင်းကိုတိုင်မင်းတာငါဘာဆက်လုပ်ရမလဲမင်းမိလိုက်နေရောတိုင်မင်ပြီလားမိလိုက်နဲ့တိုင်မင်လို့မဖြစ်ဘူးလေဘာဖြစ်လို့လဲကွာရှင်းနေရပဲကိုလက်ဟာငါမိလိုက်ကိုချစ်မိသွားလို့ပေါ့ဟိုမင်းသတိထားမိလားမသိဘူးငါနဲ့မိသားကြီးတို့လူလဲတဲ့ကစားနေကစားတော့ကလေမိသားကြီးကငါဖတ်မိလိုက်တယ်ကွာအဲ့အချိန်မှာမိလိုက်မျက်လုံးလေးတွေကတစ်စက်သူ့ရင်ထဲကိုငါလှမ်းမြင်လိုက်ရတယ်ဒါပဲကိုလက်ငါမိလိုက်ကိုချစ်တယ်လို့မပြောရဘူးကွာမိလိုက်မချစ်ဘူးလို့ညင်းလိုက်မဲ့စကားတန်ကိုကြားရတဲ့တည်းငါမှမရှိဘူးမြဲတဲ့နေ့တိုင်းမြင်နေရင်းနေရတဲ့မျက်နှာလေးကိုငါဘော်ရပျောက်သွားမှငါစိုးတယ်ကွာကိုလက်မင်းကတခုပြန်ပြောဦးလေကွာငါမင်းကိုပြောဖို့စကားလုံးတွေရှားနေတာပါတကယ်ချင်းဟာမင်းကပြောစရာရှိရဆိုဘာပြောမလို့လဲမင်းညာတိမ်မိုးငါ့ကိုရင်ဖွင့်နေတာသူနင်းကိုချစ်မိနေပြီတဲ့ဟိုဖွင့်မပြောရဲဘူးတဲ့နင်းစိတ်ဆိုးမှကြောက်လို့တဲ့ငါသူ့တဲ့ဥအောင်ပြောချင်တာနင်းဘာပြောမှလဲနင်းကငါချစ်တယ်ဟာနင်းကငါချစ်တယ်မိလိုက်ရဲ့တန်ရောစင်အကြည့်ဆုံးလူ2ယောက်ထဲမှာငါလည်းပါလာပဲမိလိုက်ကိုချစ်ခွင့်မျှော်လင့်ပိုင်ပဲဘာလို့မရှိရမလဲမိလိုက်ကိုငါချစ်နေတဲ့အကြောင်းဖွင့်ပြောဖြစ်အောင်ပြောရမယ်ဟာဒီနှစ်တော့ကိုလက်ကမွေးနေ့နဲ့ခရစ်စမတ်ထပ်မမှားတော့ဘူးဘယ်မှာတော့လဲလူဘွားမှာတစ်ခါပဲမှားခွင့်ရှိရမှာလားနေ့တစ်မြစ်မှာ2ခါရေချိုးခွင့်မရှိတယ်လို့မျိုးပေါ့တိတ်မို့ဒါလေးကိုလက်စောစီပါလားကွာအလူရှင်နောက်ကြလာပြီလားကိုလက်ဒီတိတ်မို့စီရစားပြီလားငါတော့မစားရသေးဘူးမိတာနေရှောက်မဖွားနော်အခုနင်တို့စားဖို့လာမလားအဲ့ဒါငါကြွေးတာဟေ့အောင်ဘာမှမစားဘူးဒါမိလိုက်မွေးနေမလို့ကြွေးတာဟုတ်တယ်သူပြောဟုတ်တယ်မိလိုက်ကြွေးတာငါကြွေးတာပဲဗောဟာတိတ်မို့နော်သမီးတငယ်ချင်းတွေကိုခေါ်လိုက်တော့စားဖို့တော့အကုန်လုံးစင်နေဖြစ်နေပြီလာကလေးတို့လာကြလိုက်စားနေစားရဲဝါစားနော်နောက်ဝဲထပ်မကြည့်ဘူးစားမယ်ဟဲ့ကောင်လန်ကြီးမင်းအနှစ်အလားလားကမက်ခဲတဲ့အိမ်မက်ကပြီးသွားပြီကွာဒီဇက်လမ်းမှာမင်းကပြီးလိမ့်လူချမ်းအရှုံးသမားမင်းမျက်မျက်နုံနုံချစ်ခဲ့တဲ့မိန်းကလေးတစ်ယောက်ကို
လက်လွတ်ဆုံးရှုံးလိုက်ရရုံမကောက်အဲ့ဒီမိန်းကလေးရရောအချစ်ဆုံးတငယ်ချင်းတယောက်ကပါအထင်သေးအပြစ်ပင်မှုကိုမင်းခံရတော့မယ်မင်းဘာဆက်လုပ်မလဲမင်းခုဘာလုပ်မလဲကိုလက်မင်းဘာမှမစားတော့လားငါမစားတော့ပါဘူးတကယ်ကြီးငါအရေးကြီးတဲ့ကိစ္စသွားစရာရှိလို့ပါရောက်ကလေးအိမ်ကြမှာဖက်ကွာငါသွားပြီတကယ်ကြီးကိုလက်နင်ငါ့ကိုကြောက်အောင်စောစောလာဖို့ချိန်တာဘာပြောစရာရှိလို့လဲပြောလေနေငါ့ကိုစိတ်မဆိုးဘူးဆိုမှကိုလက်ရဲ့နင်နဲ့ငါနဲ့ကြားမှာဘာစိတ်ဆိုးစရာအကြောင်းရှိလို့လဲဒါပေမဲ့သဘောပါနင်ပြောချင်မှာပြောမိလိုက်ဟမ်နေငါချစ်မိနေတာကြာပြီဟာငါအခုမှပြောရတာမိလိုက်你ငါ့ကိုစိတ်ဆိုးသွားလိုက်အတိတ်ပဲမရှိတာဟာနေကဘာမှမပြောဘဲညင်နေလို့ဟာငါစဉ်းစားနေလို့ပါဟုတ်စဉ်းစားပါနေအချိန်ယူပြီးတော့စဉ်းစားပါငါအခုချက်ချင်းစဉ်းစားမှာပါခဏလေးစဉ်းစားပြီးရနဲ့ငါနင့်ကိုပြောမှာပါဒီလိုဟာကိုလည်းချစ်တယ်ဆိုတာခံစားချက်ပဲလေစဉ်းစားစရာမှမလိုတာအကယ်၍သာအဲ့စကားကိုတခြားတယောက်ယောက်သာပြောခဲ့လို့ရှိရင်ငါစီမှာအစင်သစ်ရှိပြီးသားအဖြစ်ကိုပြောလိုက်ရုံပဲအခုဟာနင်ဖြစ်နေလို့နင်ကငါရဲ့ချစ်ဆုံးတငယ်ချင်းဖြစ်နေတော့ရုတ်တရက်ငါဘာပြောရမှမသိလို့စဉ်းစားနေရပါကိုလက်ငါနင့်ကိုသိတန်ရောစင်ကြီးတယ်သိလားနင်ပြောရမြင်ငါလည်းပြောတယ်နင်စိတ်ညစ်တာမြင်ငါလည်းစိတ်ညစ်တာပဲနင်နဲ့တူတူရှိနေတဲ့ချိန်လေးဆိုရင်ငါစိတ်ချမ်းသာတယ်ငါကြောင့်နင်စိတ်ဆင်းရဲမယ်ဖြစ်မျိုးငါတခါမှတွေးတော့မတွေးရဘူးကိုလည်းဒါပေမဲ့ဟာငါနင့်ကိုချစ်တော့မချစ်ဘူးဟာဖြစ်လို့လဲဟာမချစ်ဘူးဆိုတာကိုဘာဖြစ်လို့လဲလို့မေးတော့ငါဘယ်လိုဖြစ်ရမှာလဲကိုလည်းရဲ့ချစ်တဲ့စိတ်ဖြစ်မလာတာပဲပေါ့တငယ်ချင်းတန်ရုံးစရာတန်ရုံးစင်တက်တက်ပဲကိုလည်းရင်မခုန်မိတာအာနာပါတယ်ဆိုတဲ့စကားလွယ်လို့ငါလည်းရှင်းမပြတတ်တော့ဘူးကိုလည်းရဲ့
အဲ့ဒါငါအဖြေပဲကိုလက်နင်ငါ့ကိုဆက်ခင်ပါနော်နင်ငါ့ကိုရှောင်နေပါနဲ့ဟာငါတောင်းမှမှာတယ်ငါလေနင်နဲ့မဆက်ဆံရမယ့်ဘဝမျိုးရောက်မှာငါအရင်ကြောက်လို့ပါကိုလက်ရဲ့လာပါငါတို့တန်းတော့တက်ရအောင်နော်တငယ်ချင်းကိုလာတို့ခွင့်လို့ပါရုတ်တရက်နေဘလို့ခံစားရမယ်ဆိုတာမတွေးရသေးလို့တို့နေကိုဖွင့်မပြောဖြစ်သေးရပါတို့ပြောနေကြတာမှန်ပေမဲ့အချစ်ဆုံးတငယ်ချင်းနေဝမ်းနေနေရမယ်ဆိုတာလေတို့မေးလို့မရနိုင်သေးပါဘူးတိမ်မိုးနဲ့မိလိုက်စီသွားပြီလားတယောက်တည်းလွမ်းတွေထွေးပိုက်နေရမလားမျောလင်းချက်တွေမင်းကနင်းချေသွားတချစ်ချင်လားရင်နာချင်လားပြေစမ်းချက်တွေအမြဲတမ်းတွေ့နိုင်မလားငါချစ်ခဲ့တာတော့ကားတွေပဲလားညောနေတာလုံးမဖြစ်တဲ့နေရများနင်ချန်ထားခဲ့တကယ်ကိုရက်စက်ကိုလက်ညကိုလက်မင်းတရီရပြီနော်တိမ်မောဘယ်ရောက်နေရလဲကွာမင်းစေးရုံရောက်နေတာကိုလက်မင်းညာနေများသွားတယ်ကွာမင်းညာမင်းနဲ့တူတူတော်တဲ့တကယ်ချင်းတွေဒီကိုရောက်လာကြတယ်ငါတို့အကြောင်းဆုံးသိပြီးသွားပြီဆရာဝန်ကြီးဆရာမကြီးမင်းကြောင့်တော်တော်အလုပ်တွေများသွားကြတယ်ကွာမင်းကနမိုးနီးယားဝင်တဲ့ဆိုင်းနေပြနေပြီမင်းအစမရနေကိုလားဒီတိုင်ကဘယ်လိုလုပ်ပြီးတယောက်နေရလဲမင်းစေးုံတက်ဖို့လိုအပ်တဲ့ပစ္စည်းရဲ့မင်းခန့်ကိုပြန်ယူနေရှုပ်ပွားနေတဲ့မင်းခန့်ကိုရှင်းပေးနေတွေ့လို့ယူလာတာတဲ့မင်းဒါရီကိုမင်းကိုခွင့်မတောင်းမဲ့နဲ့ယူဖတ်မိရဲ့အတွက်ငါနဲ့မိလိုက်အောင်ခွင့်လို့ပါကွာငါတောင်းမှမှာကိုလည်းဒီမှာမိလိုက်မင်းကိုတောင်းမှနဲ့စားခင်နဲ့ကိုလည်း
နဲ့ကိုပြောဘူးရမလားနင်းနဲ့ငါနဲ့မဆက်ဆံမဲနေရမယ့်ဘဝမျိုးရောက်မှာငါသိကြောက်တာပဲလို့အခုငါသိကြောက်တဲ့ဘဝမျိုးရောက်နေပြီလေနင်ဘယ်လောက်ခံစားနေရမလဲဆိုတာငါသိပါတယ်ငါတို့နှစ်ယောက်စလုံးဆက်ပြီးရှောင်နေဦးမယ်ဆိုရင်ငါတို့နှစ်ယောက်ဘလို့မှစိတ်ကောင်းနိုင်မှာမဟုတ်ဘူးငါနဲ့ကိုတောင်းမှမှာတယ်ကိုလက်ရဲ့ငါဘဝမှာလေတိမ်မူဟာချစ်သူတယောက်အဖြစ်ရေးပါတယ်လို့နေရလဲတငယ်ချင်းတယောက်ဖြစ်မရှိမဖြစ်လိုအပ်တယ်နေရင်နေရခံစားချက်တွေကိုမေးပြီးငါတို့သုံးယောက်အရင်လိုပျော်ပျော်ရွှင်ရွှင်ချစ်ချစ်ခင်ခင်တည်နေကြရအောင်နော်ငါတို့နေကိုသိခင်နဲ့သိလားနေရှောင်မနေပါနဲ့တော့ဟာနေရဲ့အချစ်ဆုံးတငယ်ချင်းမိလိုက်你如果想你了，我把我听见哈。你如你要也，平时明明在睡着过，我离家接受点米呗，我气了，我当我也老把你讲，我也睡着呢，我母亲呢。你那牛那等个比，你都会淹死人了吧？等个姐啊！ပြီးခဲ့တာမေးလိုက်တော့ကိုလည်းငါတို့တကယ်တော့အရင်လိုပဲပျော်ရွှင်ပြန်နေကြမယ်ဟာနော် romance ဖြစ်အောင်ဆွေတော်ရဲ့ပေါ်မှာလက်မှတ်ထိုးပြီးဆွေတော်စာချုပ်ချုပ်ချင်တာငါနဲ့တိမ်မိုးရဲ့အချစ်ကနှစ်လွာပေါင်းမှတရွက်မြည်ရဲ့ဆွေတော်ရွက်ဆိုရင်ကိုလက်ကအဲ့ဒီနှစ်လွာကိုတရွက်ဖြစ်စေတဲ့ဟာရီရိုးရန်လေးပေါ့မဟုတ်ဘူးလားဖြတ်သန်းတာယာနေတဲ့ကောင်းကင်လက်တွေလေးတွေမြဲမြံနေတဲ့ပြောစရာနေလေးများညုံညမှုလေးတွေမရှိဘူးဒီဆွဲတော်ရွက်ကလေးကိုတော့ငါတင်ထားပြရစီဟာဟဲ့ငါတင်ထားမယ်နော်ပြောစရာနာကများပြောင်းလဲမှုတွေမရချင်ပါဘူးဒီပါကွယ်တာရကလေးရဲ့သစ္စာခိုင်မြဲအဆုံးသတ်တိပါကွယ်လောင်းသားတွေကပဲကျွေးတောင်းကျွမ်းခဲ့ဝေးသွားရမယ်ဖြစ်တယ်မလားခဲ့နေရှင်တန်ခဲ့တဲ့နေ့တွေရောက်မစိုးပဲရှင်လို့ပြန်ချစ်ကြမယ်လောင်မရင်ငယ်တာမေးထားခဲ့တို့ရလောင်သားတွေကိုဆုံးရှုံးမဝဖြစ်နိုင်ဘူးရှင်တို့ငါတို့ရှင်တိုင်းမဲ့လေလောင်သားတွေကပဲချွေတောင်းချင်ခဲ့ဝေးသွားရမယ်ဖြစ်တယ်မလားခဲ့နေရှင်တန်ခဲ့တဲ့နေ့တွေရောက်ဆိုပဲရှင်လို့ပြန်ဖြစ်ကြမယ်လောင်မရင်ငယ်တာမေးထားခဲ့တို့ရလောင်သားတွေကိုဆုံးရှုံးမဖြစ်နိုင်ဘူးရှင်တို့ငါတို့ရှင်တိုင်းမဲ့လေရှိနေစေ
တော်သေးတာဗျာဆရာလေးအသက်ဆုံးပြီးကြလိုက်လို့တော့မဆိုဒီဆရာလေးကျိုးတော့ရမှာနေခဲ့ရပါ你把路给我领来啊！对我的理呀，你看嘞，我来。你对我对看你吃不了，我别让我们没忘过来。မြို့နယ်ဆရာဝန်ကြီးကမိုင်နူအောင်ခဲ့တာကိုလည်းအေးပတ်ပြီးတော့ရှင်ပြန်ကြက်တာတဲ့နေအေးမိပြီးရှင်ကြက်တာနှစ်ခါရှိပြီနော်တခါကိုတမ်းမထားပဲထင်ရဆိုင်လို့အခုတခါတော့ကိုအတ္တတဲ့တငယ်ချင်းရဲ့အသက်ကိုတမ်းမထားလို့စိတ်ကိုစိတ်တည်ရင်ပြီးတာပါပဲမိလားအရင်တုန်းကနင်းအောင်ငါချစ်ခဲ့တာရာယူပိုင်ဆိုင်ခြင်းတို့အခုနင်တို့နှစ်ယောက်အတွက်ဆိုရင်ငါစွန့်လွတ်နေနာခံမှုအမြဲတမ်းအဆင်သင့်ပါပဲဟာမင်းရဲ့စိတ်ဓာတ်ကိုငါလေးစားပါတယ်တကယ်ချင်းအသက်တစ်ချောင်းတော့အသက်တစ်ချောင်းပြည့်စက်ရဲတယ်ဆိုတဲ့တတိလူတိုင်းမှာမရှိနိုင်ငါတဟာတင်ကျေးဇူးတွေပါပဲမိလိုက်လေသိပါပါငါချစ်တဲ့တိမ်မှုမှာနေပေးတဲ့အသက်ပဲရှိတော့တာပါကိုလည်းရဲ့စိတ်ကောင်းရှိတယ်လေအခုလိုဝေဒနာခံစားနေရတော့ငါမကြည့်ရဘူးကိုလည်းရဲ့မိလိုက်နေရလေအထိပ္ပယ်မရှိဘူးဘာလို့ငိုနေရလဲကိုလာမင်းစကားအများပြောနေလေကွာမင်းအိပ်ပြောအေးလိုက်လှမ်းလေကိုလည်းစိတ်မကောင်းမလုံးနဲ့လေကွာမျက်ရည်တွေရဲ့အထိပ္ပယ်ကိုငါတို့၃ယောက်ပဲရှင်ထဲမှာနားလည်နေကြမှာပါသမီးမိထားကြီးဒါအင်္ဂတလန်ငယ်ကြီးနဲ့မကြခင်ဆရာဝန်ဖြစ်တော့မယ်ဆရာဝန်လောက်တယောက်ပေါ့ပါအင်္ဂဲကသာမိတ်ဆက်ပေးနေအင်္ဂဲကသမီးတို့အိမ်မှာလာစားဖို့တောက်ဖို့ပြီးတာအင်္ဂဲရဲ့ဟေးဘာနဲ့သမီးကသိနေကြတာ哦ကောင်းတာပေါ့ကွယ်သမီးတို့ကအပြန်ကြမှလေပြောမလို့စီစဉ်ထားတာမထူးတော့ပါဘူးဆရာတော်ကလေးတွေတကားလည်းပြောလိုက်တာပေါ့ဒီလိုမောင်လန့်ကြီးရဲ့မိဘတွေကိုအင်္ဂဲတို့တမိသားစုလုံးကဟိုးအရင်ကလေးစားခဲ့ကြတယ်အင်္ဂဲဒီသမီးလေးကိုလည်းဆရာပဲအလုပ်သွင်းပေးထားတာဆရာနဲ့ဆရာကတော့ကနိုင်ငံသားမှာတာဝန်နဲ့နေရတာဆိုတော့တားကိုနေရချက်ထားပေးဖို့တင့်တော်ရမီလေးကိုစဉ်းစားတဲ့အခါကျတော့တားဖေဖေကလေမိသားကြီးလေးရဲ့တွက်လက်လက်ထက်ထက်မြက်ရှိတာကိုမျက်စိကြတာတားရဲ့အဲဒါကြောင့်မလို့လူကြီးချင်းတိုင်ပြီးတော့ဒီပွဲလေးကိုစီစဉ်လိုက်ရတာဖေဖေတို့လူကြီးချင်းစီစဉ်တဲ့ကိစ္စကိုကျွန်တော်မကန့်ကွက်ပါဘူးခင်ဗျာဒါမဲ့ကျွန်တော်ကဆရာဝန်ဖြစ်ဖို့အတွက်အလုပ်တွေဆရာဝန်ဘဝကိုကြော်ပြရအောင်ပါတာဝန်ကျတဲ့နေမျိုးကိုလည်းတွားပြီးအလုပ်လုပ်ရအောင်ပါခင်ဗျာအလုပ်အကင်အတီးကြားဖြစ်မှာပဲဖေဖေတို့ကလည်းသဘောပေါက်ပြီးသားပါသားရဲ့သားတို့ဖေဖေတို့ကချက်ချင်းကြီးလက်ထပ်ခိုင်းနေတာမဟုတ်ပါဘူးတယောက်နဲ့တယောက်သဘောထားချင်းတိုက်ဆိုင်တယ်ဆိုလို့ရှိရင်စိတ်ဆက်ထားဖို့ပြောတာပါကွာမိသားဂျယ်ကြီးလို့လူကြီးကောင်းမယ်ထင်လို့စီစဉ်တာအောင်ညစ်ပဲဖို့ခတ်ပါတယ်နောက်ပြီးကိုလည်းငင်းရလည်းတငယ်ချင်းနေဆိုတော့တမီးတို့လူငယ်ချင်းတိုင်မြင်လိုက်ပါအောင်မယ်ငှက်တရားပြန်ရင်တည်ကြတယ်
လူတွေကကြံရဲတည်တယ်လို့မင်းကပြောချင်တယ်မလားဟုတ်ဘူးလူတွေကတောင်လက်စုံတော့မိခင်ရင်ဝင်ကိုစွန့်ခွာသွားကြတယ်လို့ပြောမလို့ငါတို့ပဲကြည့်လေကွာပညာအတောင်နဲ့လေးမတောက်တစ်ခေါက်ဆုံးတော့အမိစေးတက်သူကြီးကိုစွန့်ခွာပြီးဘဝတွေကိုတိုးဝင်ပြန်တန်းကြအောင်မလားဒါတော့ကွာလက်ထောက်ဆရာဝန်ဖြစ်ပေါ်စတင်ကြတဲ့နေရာမသွားလို့မှမရပဲမိလိန်တောင်မှသူတို့ဆွေမျိုးသားချင်းတွေရှိတယ်များမှတောင်းဝန်ကြလို့သူတို့သားမီးတွေကပြောင်းသွားကြပြီမလားဘာဖြစ်ကိုလဲ4-6နှစ်နေခဲ့တဲ့အကြောင်းတော်ကြီးကိုမခွဲကျင်တာတော့အမှန်ပဲကွာငါရိုးသားဝင်ခံရရင်ငါချစ်တဲ့မိလိုက်နဲ့ခွဲပြီးအဝေးမှာသွားမနေချင်ကိုလဲငါကြိုက်တော့မှတောင်းဝန်ကြတာမိလိုက်အမြောက်ပါမြေပေါ်မှာကြည့်တာတော့တစ်ခုနဲ့တစ်ခုဝေးရွယ်ကွာဝေးရဲသွားမှာပဲဒီမင်း။ဘာဖြစ်လို့လဲဆိုတော့လက်ထောက်ဆရာဝန်ဘွားရဲ့အတွေ့အကြုံတွေကိုငါတို့ကဆက်ပြီးသင်ကြားရအောင်ပါလေ။ဒါနေပါကူလား။မင်းအချင်းတော်မှာတာဝန်ကြအောင်လား။မင်းဘာလို့ခုတင်သွားလဲ။ငါမိဘတွေနိုင်ငံခြားမထွက်ခင်ငါနဲ့မိသားစုကိုဆေးဆက်ပေးခဲ့ခြင်းလို့လေ။အဲ့ဒီကိစ္စပြီးမှပဲငါသွားမှာတကယ်ကြီး။မင်းမသွားခင်ငါမှာခဲ့အောင်မိလိုက်ကိုစောက်ချောက်ထားပြီးပါကွာငါတလားလောက်နေတစ်ခေါက်ပြန်လာခဲ့မှာပါမင်းကလည်းကွာငါတို့တငယ်ချင်းတွေကြားထဲမှာဒါမှားမဲ့ကိစ္စမှမဟုတ်ပဲဒီပေါင်းမင်းကတလားလောက်နေပြီးဘာလို့ပြန်လာမှာလဲငါမိလိုက်နဲ့လက်ထပ်မလို့ငါမိဘတွေခေါ်ပြီးမြောင်လိုက်ပါမယ်ကွာမင်းကပြုံးစားကြီးပါလားခုချိန်မှာမင်းငါ့ကိုထိုးမယ်ဆိုရင်လေငါခံတော့မှကိုလည်းငါလည်းနောင်နောက်ရမိပါတယ်ကွာမင်းသာငါနေရာမှာဆိုရင်တော့ဒီလိုဖြစ်ရမှာမဟုတ်ဘူးလို့တိတ်မို့မင်းဘာတွေပြောနေရလဲငါနားမလည်ဘူးနော်လိုက်မှာကိုယ်ရှိနေပြီကွာဟာကွာဟုတ်တယ်ကိုလည်းတကယ်ပါကွာကိုဒီလောက်မြင့်မြတ်နုံနုံချရတဲ့မိန်းကလေးတယောက်ပေါ်မှာကြိုတင်ပြီးအခွင့်အရေးမယူသင့်ဘူးဆိုတာငါနားလည်ပါတယ်မင်းငါ့ကိုထိုးရင်လည်းထိုးလိုက်တော့ကွာငါကျင်နေပါတယ်ဟာမင်းကွာလိုက်ပြီးနေမကောင်းတော့သူ့မိလည်းစေးအောင်မစောင့်ပေးရတယ်ငါလှိုက်အောင်အိမ်ပြန်ပို့ပေးရတယ်သူ့ပြချမ်းမကြီးမကောင်းနေရအလောက်ကလည်းမကောင်းလေကွာတဖြည်းဖြည်းနဲ့ချူချားလာတယ်မိသားစုထဲမှာလည်းအစင်မပြေရများလာတော့လှိုက်မှာတမန်မှန်တူနေပေါ့ကွာငါလည်းစာနာစိတ်နဲ့ဆောက်ရှောက်ပေးနေရတော်ပါတော့ကွာအေးပါကွာမင်းနဲ့ငါကြားမှာဘာမှလျှို့ဝှက်ချက်မထားခြင်းလို့လှိုက်လက်ရှိချင်းတွေကိုမင်းကပြောပြတာပါစိတ်ကြပါကိုလေဟာငါလိုက်ပေါ်မှာသစ္စာရှိမှာပါ
ပတ်မိဘကိုစားမင်္ဂလာစကားအနေနဲ့ပြောကြလို့ပါတယ်ကိုပွဲကတော့ဥက္ကမောလက်ဒေါက်ခင်မေဝင်းတို့အတူတူသောသားမောင်လက်ငိမ့်နဲ့ဥပိတာဒေါက်ထရစီတို့အတူတူသမီးမမီချာယူတို့နှစ်ဖက်သောမိဘများခွင့်ပြုချက်အရစစ်ဆက်ကြောင်းလမ်းနေဖြစ်ပါတယ်ဒီမင်္ဂလာပွဲလေးကလူကြီးမိဘရဲ့သဘောတူမှာမကောက်တားနဲ့သမီးတို့ကတငယ်ချင်းတွေဖြစ်နေကြတော့ပို့ပြီးတော့အဆင်ပြေသွားတော့ပေါ့ဒီစိစက်ပွဲလေးကိုမြန်မြန်ဆန်ဆန်ကျင်းပရတဲ့အကြောင်းရင်းရတော့မောင်လက်ငင်းရဲ့ဖခင်ဆရာဥခင်မောင်လက်နဲ့ဒေါက်ခင်မေဝင်းတို့ဟာဩစတြေးလျနိုင်ငံကိုတာဝန်ထမ်းဆောင်ဖို့မကြခင်ထွက်ခွာမှကြောင့်ဖြစ်ပါတယ်တို့ကိုခန့်ဟာရိုးမရောက်တော့ရိုးမလို့ကျင့်ဆိုတဲ့စကားပုံလေးရှိတာပဲအခုလိုချင်းတောင်မှာတာဝန်ကြတော့လေချင်းတောင်ရဲ့အလှပကိုခံစားရမှာပေါ့ဗျာစကားဖြစ်ပြောရင်တော့နားထောင်လို့ပေါင်းတယ်ဆရာရဲ့ဒါပေမဲ့ချင်းတောင်မှာအနေချလာပြီဆိုရင်တော့ရာသီဥတုဆိုးတာရောလက်ပတ်ဆက်သွယ်တင်မကောင်းတာရောအဆအတော့ရှားတာရောတခုမဟုတ်တခုအကြောင်းပြပြီးတော့တာဝန်ထမ်းဆောင်မဲ့နှစ်ပြည့်လာပြီဆိုရင်တော့ပြန်ပြေးကုန်ကြတာပဲဆရာရဲ့ကျွန်တော်တို့ချင်းတောင်မှာဆရာဝန်တွေဆိုလို့သိမငဲဘူးဆရာရဲ့ဒါတော့ကိုခန့်ဟာသူတို့မှလည်းတန်ရုံးစင်မပြတ်နိုင်တဲ့အကြောင်းအရာတွေရှိလို့နေမှာပေါ့ဗျာကျွန်တော်ကတော့ဗျာချင်းတောင်မှာတာဝန်ကြပြီဆိုတာနဲ့ချင်းတောင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကျွန်တော်လေ့လာထားရဗျာဟုတ်လားဟာကျွန်တော်ဒီရိရေကန်နဲ့နိုင်စီကမုံကိုအရင်စိတ်ဝင်စားတယ်ဆရာအရေးပေါ်လူနာတယောက်ရောက်လာတယ်ခြေထောက်မှာငုတ်ဆွလို့တဲ့ဆရာဟုတ်ကဲ့မဟုတ်သားအထဲမှာကျန်နေသေးတာလေဟိုအញ្ញံဆုံးခွဲစိတ်မှဖြစ်မယ်ခင်ဗျာနှမဆိုရင်ခြေထောက်အခြေအနေစိုးရိမ်ရတယ်ဟိုဆရာမဟိုခွဲစိတ်ကန်စင်ကက်လို့ထားလိုက်ပါနော်ဟိုတွေးလို့မင်းမိခင်ကောက်ခွဲစိတ်လို့那这里不要哎，可能你们刚才路这给刚等老那个是会判的，给刚老啊，十点个的。是不会怕，让上去打趴在那做啥趴么？打趴在那做啥趴么？是不会怕做啥么？哎，这边那个，哎，这边那个啥的啊，这边那个。ဆရာအတွက်ဘာလုပ်တာလဲဆရာမဂျူလီယာလေဒီနေ့သူတို့ channel မှာဦးပြပြပို့တဲ့ပန်းကိုဆရာကိုလက်ဆောင်ပေးချင်တာမပေးရဲလို့တဲ့အဲ့ဒါကျွန်တော်ကအလူလက်ဖက်နဲ့ဝင်းမျက်နှာလောက်တာဆရာကြီးကလုံးအော်ရီဂျူလီယာအဖွဲတော့ဆရာကချင်းမိနဲ့ရောက်တာတော့မကြသေးဘူးဟိုကျေးဇူးတင်ပါတယ်ဆိုတာတော့ချင်းလို့ပြောတတ်နေပြီပဲအော်ဒီလိုပဲလေးလာရတာပေါ့ဆရာမရဲ့thế này thì muối này là thì đi rồi thế này tao là mày hôm nay được đấyကျွန်တော်တို့မြန်မာလူမျိုးတွေကဟိုးရှိတော့ငါတဲ့ဒေါင်းလိုင်းထဲမှာသမင်းတွေထည့်ပြီးတော့လက်ရည်တပင်းကြီးစားကြတာလေပိုးပြီးချစ်ချစ်ခင်ဖြစ်အောင်လို့ဟုတ်တယ်ဆရာရဲ့တချင်းတော်ရှိသေးတယ်လေဟိုပါတယ်ဩလက်ရည်ပြင်းစီရှေးကတပိုးချစ်ကြတယ်ဟုတ်တယ်ဆုံးဆောင်လားကဲစားဆရာအရေးကြီးတဲ့လူနာအတွက်လာပြင်တာပါတဲ့ဘာဖြစ်လို့လဲကွာကြောက်တောင်ပေါ်မှာနစီကမုံပင်တက်ခွေးနဲ့ချီချော်ကျသွားတာတဲ့ခိုင်းယူကျွတ်သွားတယ်လို့ပြောတယ်ဆရာအခုလူနာပေါ်ပါလေအိမ်မှာတဲ့လုံးဝမထနိုင်ဘူးတဲ့ဆရာဟာဒါဆိုအိမ်လိုက်သွားမှာပေါ့ကဲလာထမင်းစားလို့မပြီးသေးဘူးလေကဲရထားပြီကဲပါဆရာလက်ငင်းလိုမျိုးကိုကျိုးစောအနစ်နာခံဝတ်နဲ့ဆရာမျိုးဂျူလီလီတခါမှမတွေ့ဘူးမမနွယ်ဟုတ်တယ်မနွယ်ဘဝမှာလဲသူ့လောက်အနစ်နာခံပြီးလောက်ငယ်သားတွေကိုငှက်ညာတဲ့ဆရာမျိုးဒီတစ်ခါပဲကြုံမှုသေးတယ်မနွယ်အခုအဲ့လူနာကြီးလိမ့်မှန်ဆိုရင်လေလောကခွင့်ပြုမှာမဟုတ်ဘူး
ရာလက်ငိမ့်ချင်းတောင်တန်းကိုရောက်လာတာဂျူလီတို့ချင်းတောင်တန်းအတွက်ဖယားသခင်ကကောင်းချီးပေးလိုက်တာပဲမမနွယ်တကယ်ချင်းဟာမင်းရုပ်တရက်အက်ဆီဒင့်ဖြစ်သွားတယ်တဲ့မယုံငါမယုံငါလုံးဝမယုံနိုင်ဘူးကွာလူဆိုတာတေးတာမဆန်းပေမဲ့မင်းပြန်တော့စောလုံးတယ်ကွာကိုလည်းတသက်လုံးစောင့်ရှောက်သွားမယ်ဆိုတော့အကျွမ်းမဲ့ယုံကြည်ပါတယ်တိမ်မှုရင်းနှစ်တုန်းကလည်းနေအသေးခံပြီးကဲခဲ့တယ်လို့အခုလေငါဘဝနေမမှာစိုးလို့နေအနစ်နာခံမယ်ဆိုတော့လေငါကျေးဇူးတင်ပါတယ်ဒါမဲ့မဖြစ်နိုင်ဘူးကိုလည်းဘာလို့မဖြစ်နိုင်ရမှာလဲမိလိုက်ကန်ကြမှာငါတယောက်တည်းပဲကွက်ပြီးရက်ဆက်သွားတာကိုလည်းနေရမချခင်မှာမိထားရင်လည်းလက်ထပ်ပြီးနင်းဘဝလေးကိုတင်းတင်းတဲတဲဖြစ်အောင်တိဆောက်တော့မယ်ဆဲဆဲကောင်းဝရှိုးပြီးတော့နင်းမမခံချင်မှလည်းဟာပြီးတော့ငါလက်ထပ်ရင်အချစ်အတွက်ပဲဖြစ်ရမယ်လို့တသက်လုံးခံနေမှာဆုံးဖြတ်ထားတာနေစိတ်မဆိုးနိုင်တော့ငါစိတ်မဆိုးပါဘူးဟာနေငါ့ကိုမချစ်ဘူးဆိုတာငါကမှသိရမှာမဟုတ်ပဲနေတဲ့ချစ်တဲ့သိမ်းမွေးရဲ့ရင်သွေးကိုငါ့ကိုအဖေမခေါ်စေချင်တာသဘောကျပါတယ်ဟိုမှာကြည်စမ်းပါဦးမိလိုက်တို့ဘဝတွေကအရွယ်ကလေးကလည်းရောက်လာရောပျော်စရာတွေနည်းနည်းလာလိုက်တာဟိုးမြေတိုက်စားလို့ပဲပါသွားတယ်မြေသားကပယ်ရနေလို့ပါပဲငါလည်းဘဝမှာဘလောက်ပဲအဆင်ပြေပြေပျော်စရာကျေနပ်အားရစရာဆိုတာမရှိနိုင်တော့ဘူးဟာဒါပေမဲ့အခုနင်းဘဝကဘာပြိုကျလူဆဲဆဲဖြစ်နေတဲ့အချိန်မှာငါလေအခုမြင်နေရတဲ့မြေသားကပယ်ရန်ကြီးလိုနင်းဘဝကိုကာကွယ်ပေးလိုက်နိုင်တဲ့အခွင့်အရေးမျိုးငါဘဝမှာတခါတော့ရဘူးချင်တယ်မိလိုက်ရဲ့အဲ့ဒီအခွင့်အရေးသာငါရမယ်ဆိုရင်လေငါဘဝမှာဘာပျော်စရာမှရှိမလာတော့ဘူးဆိုရင်တော့င
ငါနဲ့အတွက်ကာကွယ်ပေးလိုက်နိုင်တယ်ဆိုတဲ့အသည့်ကိုငါတစိမ့်စိမ့်တွေးပြီးတည်တဲ့အထိကြည်နူးသွားခြင်းနဲ့ဟာကိုလည်းခဏလေးမိလိုက်ငါရင်ထဲမှာပြောချင်နေတဲ့စကားတွေကိုငါဆုံးအောင်ပြောပြရစီဟာနေနဲ့ငါလက်ထပ်ကြမယ်ဟန်ဆောင်လေးမရဖို့ဟာအန်တီတယောက်တည်းကိုပဲအမှန်တိုင်းပြောပြမယ်လူတွေအပြောလွတ်အောင်ငါဒီမှာခဏနေပြီးချင်းတောင်ကိုပြန်မယ်တခါတလေလဲငါခွင့်နဲ့ပြန်လာတွေ့မယ်ဟာနေမွေးခါနေတယ်ဆိုရင်တော့ရန်ကုန်မှာပဲမွေးပေါ့ကလေးမွေးပြီးပြီဆိုတာနဲ့ငါနေကိုကြွားပေးမယ်နေပြောရရတိတ်ကိုစိတ်ကူးရင်ဆက်လို့နဲ့ကိုလိုက်ရဲ့နေဟာငါပတ်ဝန်းကျင်ကိုရဲရဲဆိုင်ရဲအောင်ငါတို့အလေးနဲ့ထားပြီးစဉ်းစားပြီးတော့ဟုတ်ပါပြီနင်းနဲ့စဉ်းစားထားမိထိုက်ပဲပေါ့နေငယ်မကြည့်တော့ဘူးလားသူလည်းမိဘဆွေမျိုးတိုင်ဝမ်မှာသူဘယ်လိုမျက်နှာပြမှာလဲသူဘယ်လိုရင်ဆိုင်မှာလဲငါမိကောင်းဖခင်သားသမီးပါမိလိုက်ဘေးထားရဲ့နေရာမှာလဲငါဝင်ပြီးခံစားတာပေါ့ဟာဒါမဲ့ဒီချိန်မှာမိထားရာသူ့ရဲ့ခြေလမ်းကိုသူမှန်အောင်ဆက်ရှောင်နိုင်သေးတယ်သူ့ရဲ့ဘဝဟာပြိုကျလို့ဆဲဆဲကဘာမဟုတ်ဘူးဟာနေဘဝကြတော့ရောငါဘဝကံပါပြိုကျသွားခဲ့တာကြာပါဦးလားမိလိုက်ရဲ့လှိုင်ရဲ့အခြေအနေကတော့ကျွန်တော်ပြောသလိုပါပဲအဲ့ဒါကြောင့်ကျွန်တော်မိထားနားလေပါတယ်ကိုလန်မိထားနဲ့လှိုင်ကကျောင်းနေဘက်တငယ်ချင်းဆိုတော့လှိုင်ကိုဖះသခင်ကကောင်းချီးပေးရလို့ပဲမိထားသဘောထားလိုက်ပါမယ်ကျေးဇူးတင်ပါတယ်မိထားရဲ့မိထားရဲ့သဘောထားကိုမိလိန်တည်ရင်လည်းဝမ်းသာရှာမှာဘာသာချပေမဲ့မိမသားချင်းစာနာတက်ရမယ်ဆိုရဲ့အတီးကိုမိသားလုံးသားရနှိုးဆော်ပေးရကိုလည်းကိုလက်ကိုမိသားတခုတတိပေးချင်တာနိုင်ငံခြားမှာရောက်နေရဲ့ကိုလက်ရဲ့အဖေနဲ့မေကိုဒီเจ้าရင်ပြောမနေပါနဲ့တော့ကိုလက်တို့လည်းကလေးမွေးပြီးပြန်သွားကြမှာဆိုတော့မြန်ဝါလူတွေပဲအတိခံပြီးနောက်ထပ်ဘွဲကိုအိမ်မှာပဲအချင်းချင်းလုပ်လိုက်ပေါ့ဟိုမိလိုက်ရဲ့အမေကလည်းမိသားပြောသလိုပဲစီစဉ်ထားတယ်လို့ပြောပါတယ်မိသားနဲ့ကျွန်တော်နှစ်ဖက်မိဘတွေကဒီသတင်းကြုံရင်လက်ထပ်မယ်လို့ထင်ထားကြတာရောဒါမိသားဘက်ကတစ်ဖက်သက်စီစဉ်လို့ရပါတယ်ကိုလည်းမိသားဖေကမိသားစကားတစ်ခွန်းနေပါနိုင်ငံသားလဲသွားကြရှိသေးလို့ပြန်မလာမချင်းအိမ်တော်ကြီးကိုမစင်စားချင်သေးဘူးလို့ပြောလိုက်ရင်အားလုံးဆင်ပြေသွားမှာပါကိုလည်းရဲ့အော်ဒါနဲ့စေးစောက်ပဲဖြစ်တဲ့ကိစ္စကိုလည်းမိပါရဲ့စီဒယ်ဒီကိုဖုန်းဆက်ခိုင်းလိုက်ပါမယ်ခင်ဗျာအထင်မလွဲပါနဲ့ကိုလည်းရဲ့ကိုလည်းကိုစိတ်ကွက်လို့ပြောတာမဟုတ်ပါဘူးဘာမဆိုကိုလည်းကိုလွတ်လွတ်လပ်လပ်နဲ့အမြဲဆုံးဖြတ်နိုင်အောင်ဖွင့်ထားပေးတဲ့သဘောပါကျွန်တော်ကဘာလို့ဆုံးဖြတ်ရအောင်မလဲဒ
ထားပါတော့ကိုလက်ရဲ့ကိုလက်လှရုံချစ်တယ်လို့စိတ်မျိုးနဲ့မိသားပေါ်ချစ်မဲ့လူမရှိရမိသားကန်တရားပဲလို့သဘောထားလိုက်ပါမယ်လောကကြီးမှာအဲ့ဒီလောက်စွန့်လို့ပြီးချစ်တဲ့လူကိုလက်တယောက်တည်းရှိရဲ့လို့တော့ထင်ထားလိုက်ပါနဲ့ကျွန်တော်ကျမတို့သည်အိမ်တော်မရှိလူပြိုပြိုများဖြစ်ကြခြင်းကိုအိမ်တော်မရှိလူပြိုများဖြစ်ကြခြင်းကိုအသီးသီးဝန်ခံပြောဆိုကြပြီးနော်ဝန်ခံပြောဆိုကြပြီးနော်တဦးကိုတဦးမျက်နှိုးစုံမဲ့သည့်အားလျော်စွာတူရနိုးစုံမဲ့တီအားရောစွာအောက်ပါအတိတ်တွေများရှေ့မှောက်တွင်လက်မှတ်ရေးထိုးကြပါသည်အောက်ပါအတိတ်တွေများရှိတွင်လက်မှတ်ရေးထိုးကြပါသည်ဒါတို့သမီးတို့ကဆရာဝန်ကြီးဆိုတော့ဝါသနာလည်းရှိသွားနောက်လက်ကလည်းမကြီးတကယ်ကိုလိုက်ဖက်ပါပြီဗျာညီနဲ့လားရွှေနဲ့မြဆိုတာဒါကိုပြောတာပေါ့ဗျာဘာလို့ညီကချင်းပြင်းတွေကိုပြန်မှာဆိုဟုတ်ကဲ့ပါခင်ဗျာကျွန်တော်ကအဲ့ဒီမှာ poster ကြားလို့အဲ့ဆိုရင်လွမ်းစရာလေးတွေဖြစ်ကုန်တော့မှာပဲခုချိန်မှာဘယ်လိုခံစားနေရမလဲဆိုတာနားလည်ပြီးလို့ရပါတယ်ဟာငါတို့တငယ်ချင်းတိမ်မမရှိတဲ့နောက်မှာမင်းဘဝရဲ့အနည်းဆုံးငါ့ဘာနေရင်မဖွင့်ဘူးဆိုရင်ဒီဘယ်တော့တော့ပြောလို့ရမှာလဲဟာဒီခုလိုကြိတ်မိတ်ပြီးနေရကြတယ်ငါမကြည့်တော့ဘူးဟာငါမပြောပြတဲ့ဘူးကိုလည်းရဲ့ငါဘဝကြောင့်ပြန်တွေးမိလိုက်တယ်ငါငိုချင်တာပဲတည်းမနေ့ပြန်ချင်းအောင်ပြန်ရတော့မှမလို့ဒီနေ့စီပန်းလေးကိုနင့်ကိုပေးခဲ့ချင်တာငါဒီနေ့စီပန်းလေးကိုဘာဖြစ်လို့လက်ဆောင်ပေးတာလဲဆိုတော့ငါတိတ်ကြိတ်တဲ့ကြပြလေးတစ်ပုဒ်ကိုမင်းကရွပြချင်တယ်တက်တီအာမန်ပန်းတပွင့်ပန်းစူးနဲ့နှင်းစီပန်းရဲမြည်လားအဒီရင်ရင်အပွင့်ရဲရဲအောင်ပွဲနမိတ်စိတ်တက်ကြံ့ခိုင်ပိုင်ပိုင်ပန်းစမ်းလွမ်းစရာဖြောက်ကြောက်စရာပဲသွားကြမယ်ချစ်သူတို့အတူကျေးဇူးတင်ပါတယ်ကိုလေးဒီနေ့စီပန်းလေးကိုနေပါအဓိပ္ပာယ်နဲ့ပြည့်လဲဆိုမှနားနေပါတယ်နေရငေါ
ဘဝကိုအရှုံးမပေးပဲရဲရဲရင်ဆိုင်စေချင်တာမလားဟုတ်တယ်မိလိုက်တင်းစီဆိုတာစူးရှိမှအာမန်ရှိတာယေစုနဲ့နှင်းစီကိုပန်ရဲသွားပြီဆိုရင်နင်းဘဝမှာလောကဓာတ်ကိုကြမ်းကြက်ရင်ဆိုင်နေမယ်တတိခွန်အားတွေနင်းစိတ်တွေကိုအလိုလိုရောက်လာလိမ့်မယ်စိတ်ချကိုလေဒီနေ့အစားပြီနှင်းစီကိုနေတိုင်းပန်လို့ကိုလေဆွဲတို့ရက်ကလေးတော့ငါတိတ်ထားပြရစေဟာကျန်ဖန်ဖန်ဆရာသွေးလေးမအမျိုးစားချင်းနာတူနေရတယ်လို့ဆရာရဲ့ဆရာတိတိတာတိတိမူးနေမယ်ဆရာရတယ်သွေးမျိုးသားချင်းတူရဲဆိုတာနေတဲ့ခွင့်ရလားဒီလိုရရဲ့သွေးလူခွင့်ရတယ်ဆိုတာကုသိုလ်တော်ရသေးတယ်ဆရာညရလေအဘောရှင်ပေးရှောင် treatment ပေးနေရတယ်တညလုံးမအေးရသေးမှလားဆရာကိစ္စမရှိပါဘူးဆရာရဲ့ဆရာမမတောင်းသေးဘူးလားမင်းညရတဲ့ကမတ်တက်ဒီနေ့ချင်းဒီပဲတညလုံးမအေးရတာချင်းတူတူဆရာရဲ့ဆရာကသွေးပါလူထားတာများရပါတယ်ဆရာမရဲ့ကျွန်တော်ကပေပေတီတီနေတာများလာလို့လဲကျင်းထားရနေပါပြီဆရာမပူနေပါနဲ့မပူပါဘူးဆရာရဲ့ဆရာအကြောင်းကြီးကဆရာပြောပြမှာမဟုတ်ဘူးဒီချင်းနာမှာပဲသွားဆရာရဲ့စေတနာလုပ်ရတဲ့လေကိုကျိုးစွအနစ်နာခံမှုတွေကနေရာကမှနားနဲ့မဆန်ဘူးကြားနေရတာဆရာရဲ့ဆရာမလေဗျာကျွန်တော်အမြဲဆုံးတောင်းတဲ့ဘုရားနဲ့အောက်ခုံစားကြအောင်လုပ်နေပြီလားဆရာမဘာစားမလဲပြောမမနဲ့ပြောတာအမေမေဆရာရဲ့အပေါ်ရမပါဘူးကျူလီရောကျူလီမျိုးတွေကဆရာရဲ့စေတနာဆရာရဲ့မြတ်တာနဲ့ဆရာလူရက်တွေယုံကြည်ပြီးအားကိုးနေကြတာဆရာရဲ့အခုစကွက်ရမှာဆရာကနာမည်ပေးထားတယ်ဘယ်လိုခေါ်လဲသိလားပြောပါဦးကြားဘူးလေဆရာချင်းတောင်လည်းငိမ့်တဲ့ဆရာရဲ့ဆရာခမန်းနေလိုက်ပါကျွန်တော်နဲ့ဒေါက်တာရမင်းຫນွယ်ပဲသွားလိုက်ပါမယ်ဘယ်လိုတော့မှာဆရာဒီနေ့ကြောက်ကြမ်းမှာဟောပြောပွဲသွားရမယ်လေ
ဟုတ်တယ်ဆရာဆရာအရန်ပြင်ပန်းနေကျွန်တော်တို့ပဲသွားလိုက်တော့မယ် အော်ရတယ်ဆရာမကျွန်တော်လည်းကျောင်းမရောက်တာစားပြီလို့ကျွန်တော်ပဲသွားလိုက်ပါမယ်ကျူလီကိုခေါ်သွားလိုက်မယ်ဆရာကိုယ်တိုင်လိုက်တော့မှဖြစ်မှာဆရာရဲ့အခုပြောင်းလာတဲ့ဆရာမကအပြိုကြီးတဲ့ချောလဲအရန်ချောတာပဲတဲ့ဆရာကလည်းလူပြိုကြီးဆိုတော့ဟဲ့ဂျူလီဆရာအဲ့လိုပဲနားရလားဂျူလီပြောမှသတိရလာတယ်ဆရာရဲ့အခုပြောင်းလာတဲ့ဆရာမဆရာကိုတည်တယ်တဲ့ငယ်ငယ်တုန်းကတမျိုးထဲမှာနေတယ်လို့ပြောတယ်ဆရာဟုတ်လားဘယ်သူလဲအဲ့ဆရာမနာမည်ကတော့ဆူဆူမာတဲ့သက်လုံးပြန်မစုံနိုင်တော့ဘူးလို့ထင်ထားတာတွေ့မဲ့တွေ့တော့လဲချင်းတောင်လိုနေရမျိုးမှာလုံးဝမျောလဲမထားဘူးမျောလင်းတယ်လို့ဖြစ်မလားပဲမမျောလင်းတာလေးဖြစ်လာတတ်တာလူဘဝလို့ခေါ်လာမှမသိတာငါတို့ရောက်တဲ့အရာမှာပြောအောင်နေတယ်ပုံရည်ကြီးကြိုက်တတ်တာတော့မပြောင်းလဲသေးဘူးနော်ကျေးဇူးပါပဲဟာဒီလိုပဲကြုံတယ်လို့ဖြစ်တယ်လို့စားနေကြဆိုတော့ကိုဘာကြိုက်လို့ကြိုက်မှန်းအောင်သတိမထားမိတော့ပါဘူး။အော်ညလည်းမအိပ်ရသေးဘူး။သွေးလက်လူထားသေးရဲ့ဆို။နင်ကအကုန်ကိုသိနေတော့တာပဲလား။သိတာပေါ့။နင်ကချင်းတောင်မနာမည်ကြီးပဲဟာ။ကိုလက်ကြောင်းကြားတိုင်းစိတ်ပူရမလို့ဟုတ်ဂုံမဲယူရတော့မလို့ဖြစ်နေတာကြာပြီ။စိုးနေသည့်မြတ်ဆရာဝန်တွေအားလုံးကကိုလက်ကိုသိကြတယ်ကိုလက်ဘဝတစ်ခုလုံးလူနာတွေကြားမှာနှိမ့်မြုပ်ထားတာပင်မဆင်းရဲခံတာရောက်လျာရက်တိုင်းမှာလူချစ်လူခင်များတာစိုးမြင်ကြပါတယ်သူတို့ပြောပုံကတော့ကိုလက်လိုဆရာဝန်တယောက်ရှိတာဆရာဝန်ချင်းချင်းတောင်ဂုဏ်ယူစရာပဲအပူစာသားလည်းပါမှာပါဟာတိတ်တကြုံနေပါနဲ့စိတ်ပူတတ်တာတော့လွန်လွန်သလားလို့ပါရှင်ချက်ပြီးကိုယ်တိုင်အဲ့ရထဲမှာလဲနေတာတော့မှကလင်းမွေးနိုင်လို့လာခေါ်တာဦးမိုးရလေထဲမှာလိုက်သွားသေးရဲ့ဆိုပြန်ပြောပြတဲ့သူတွေကတော့ကိုလက်ကိုလေးစားတဲ့အတန်နဲ့ပြောကြတာကြီးပဲဆိုးလက်ကုန်ယူပါတယ်ဒီလောက်ထိစိတ်ထားမြင့်မြတ်တဲ့သူတယောက်နဲ့တစ်ချိန်တော့ကိုနဲ့တိတ်ရင်းနှီးခဲ့ကြတယ်ဆိုတာထုတ်ဖော်ပြောလို့မရတော့လဲကြိတ်ပြီးကုန်ရတာပေါ့အဲ့ဒီကုန်ရဲ့စိတ်နဲ့ပဲလမ်းခွဲခဲ့ကြတော့စိတ်ဆိုးခဲ့ကြတာတွေခြေပြစ်လိုက်လို့ရတယ်ဆိုတာကိုလည်းသိရလားOh, Queen Fading, yang si kalau bom thay hiding. Kafanu anat besia tu ki acan cana alung la amit theu, cintang lat min kerakau. Oh, mina tu Queen Andre. Sang pi kan kho kan tang ta, lam yin kan khoi le, pakat kat sang ding ding, ti kan phan ruang a si. Zang faten si boy pa in ko sakramo, katunu te bom tu dinga. Oh, tu sila tu patumin ram na boy pa. Kalian ni macam lo le sih. ကလေးကဘာမှလဲ
ก็พนูอเบเซียตุกิขวากันตันตาอัตตะกษายจานจานะอลูมิเทลเคลียชิงยันสู้ลุยออกมาทักแค่เลยจะขาดตรีลิดเดเสียก็พนูดำนักเด็กอินบอมพรามอสบอยป้าเคลียงอัตเก็บไปบาร์เสียสิบอยป้ากันโลเรนสันรองกันโลโกสีอากูลูกขอราบาร์เสียดาส่วนเราเคลียร์ตัวชิ้นนี้สู้ริมเลยดูเลยเขาเดเสียตุรุยอกาวิจิกาลันเล่มพอบูกาลันมาเปล่าเลยหลังชอบมาบอกจูเลียรู้อะไรสิว่าเดี๋ยวเทปเสียอายุเสียเนื้อเราได้เนาะဟုတ်ကဲ့ဆရာတယောက်တက်ခီးလိုက်စင်ပြေပါမလားဆရာဖြစ်ပါတယ်ဘာမှမဘူးနေသွားလို့ခရက်တာဝေးတယ်နော်ဆရာယောဂနဲ့ဖြစ်ပါမလားလမ်းလာတဲ့ဟာချမ်းတယ်လမ်းကျန်းလာတဲ့လူတယောက်ရဲ့အသက်ကပိုပြီးအရေးကြီးပါတယ်ဗျာကျွန်တော်အမြန်ဆုံးလိုက်သွားမှလူနာရဲ့အသက်ကိုကယ်နိုင်မှာဆရာကျွန်တော်ဗာလိုက်ခဲ့မယ်ရတယ်ကိုခန့်မလိုက်ခဲ့နဲ့တော်ကြနေရမင်းတို့ဒီဝင်ရတော့မယ်သူ့ကိုပဲဝိုင်းကူလုပ်ပေးလိုက်ပါနော်ဟုတ်ကဲ့ဆရာဟုတ်ပြီဒီကလာပါကလေးလူနာတယောက်အသေးအံဖြစ်နေလို့ဆရာလိုက်သွားရမယ်ဘယ်ထိတောင်သွားမှာလဲကံပြီးမှလို့ပြောတာပဲဒါဆိုတညအိတောင်သွားမှာပေါ့ဆရာရဲ့ရတယ်ဘာမှမပူနဲ့အချိန်သိမ့်မရှိဘူးဆရာသွားတော့မယ်နော်ခဏနေကျွန်တော်တတိယအသေးအံဖြစ်နေလို့လာကြည့်ပြပါဆရာစိတ်မရှိပါနဲ့ဗျာကျွန်တော်ကလေးလူနာတယောက်စီလိုက်သွားမှာမလို့ပါကျွန်တော်ရဲ့လက်ထောက်ဆရာမအထဲမှာရှိပါတယ်ခင်ဗျာသူရှိပါကျွန်တော်တတိယအရေးကြီးလို့ပါလူနာကိုကြည့်ရတာအသက်အန္တရာယ်မစိုးရိမ်ရတော့ပါဘူးငါဆရာမနဲ့ပဲထားတယ်မယ်ဘလို့မှတော့သဘောမထားပါနဲ့ဗျာကလေးလူနာကကျွန်တော်အချိန်မီရောက်မသွားလို့ရှိရင်အသက်အန္တရာယ်စိုးရိမ်ရတော့ပါခကြီးအဝေးသွားမှာမလို့ပါခင်ဗျာသွားမယ်နော်လာคนตติปานากินใครนะปัจจัยเสียทุปีใครเสียบ่อยปากเทงยังไงเสียรักเสียဆရာမချင်းတို့ဆောင်တပည့်တွေကငါတို့ဆရာမထင်လွဲသွားကြပြီဒါဆိုဆရာတို့ဒုက္ခပါပဲကောင်းတယ်ကွာလိုက်ပြရမယ်အခုကောင်းပါလေဒါကျွန်တော်သားလေနော်သူလည်းလက်တော့ဆရာဝန်ပဲတကယ်လို့ဌာနလက်အောက်ကပဲပေါ့ကွာအဲ့ဒါသားရန်ကုန်မှာကိုရှိကြတာပဲစေဟုတ်လေကျွန်တော်နေမှာတာဝန်ကြတာခင်ဗျာဩဖြစ်သေးဒီမကောင်းလို့ခွင့်နဲ့ခဏလာအေးသားပြနေမကောင်းတော့သားစေဝန်နေပြလိုက်ပေါ့ဟုတ်တယ်မလားတကယ်ချင်းကဒီကောင်အကြောင်းမှမသိတာဒီကောင်ကသူ့စေဝန်နေခွာကြတာမဟုတ်ဘူးသူ့လူနာတွေလည်းပဲအခြေပြည့်သွားနေကြတာduty conscious သိဖြစ်တယ်ကွာဒီမှာဒါဖေဖေစိတ်ုံတဲ့တုန်းကိုတားဆရာမတယောက်အနားမှာရှိတော့ပေးအားရှိတာပေါ့ကွာโอเคဟုတ်ပါတယ်ခင်ဗျာဒါမဲ့ကျွန်တော်တို့ထန်တလန်မှာဆရာဝန်2ယောက်တည်းဆိုတော့ဆေးရုံကတိတ်မခွာဖြစ်တာပါဩထန်တလန်ဆိုတော့တားကဒေါက်တာလန်းချင်းပေါ့အကိုကြီးကတားကိုသိနေတယ်ဟလားသိတာပေါ့ညီမတို့သားနာမည်ကြီးကဲတကယ်ကြီးကိုတိတ်အချိန်မရှိတော့ဘူးနော်ပြန်ပြန်နေလိုက်ကျေးဇူးတင်ပါတယ်တကယ်ချင်းအားလုံးကောင်းပါတကယ်ဘုရားပြန်တော်ပြီးဆိုတာနော်ကျေးဇူးတင်ပြောတာကဲဆိုရင်သွားပြီနော်ဟေးဟောဟိုတားကမနေ့ကတော့ CMS မှာသွားပြီးတော့ OT 3ဖို့ဆိုပြီးတော့ miss လက်တွေသွားတောင်းထားတာဆိုဟုတ်ကဲ့ပါခင်ဗျာသူတို့ကအပေါ်ကိုတင်ပြပေးမယ်လို့ပြောပါတယ်ဟုတ်တယ်သူတို့ချက်ချင်းအကောက်ကြီးပုံစံတယ်ပစ္စည်းကတော့မှန်နေနေသေးတယ်ကွာပေးလို့မရသေးဘူးပေါ့ဒါပေမဲ့လာတောင်းတဲ့လူကဒေါက်တာလန်ချင်းနဲ့ဆိုတာကမေးလိုက်တယ်လေချင်းတောင်လန်ချင်းလားဆိုတော့ချင်းတောင်လန်ချင်းပါတဲ့ဆိုတာငါပြန်ပြောလိုက်တယ်ချင်းတောင်လန်ချင်းသာဆိုရင်တော့ပေးလိုက်ပါကွာဟုတ်လားချင်းတောင်လန်ချင်းဆိုတဲ့ဆရာဝန်ကမြို့နယ်ဆေးရွယ်စံချင်းကိုကျူးအောင်ခွဲလာတဲ့ဆရာဝန်မင်းတို့ပေးလိုက်တဲ့ slide ပြီးကိုအလှတော့ထိုင်ကြည့်တယ်မှာမဟုတ်ဘူးလို့အဲ့တော့တာမန်နဲ့ပြန်သွားတာတယ်တော့နော်ဟုတ်ကဲ့ဆရာကြီးကျွန်တော်တို့ဒေတာအတွက်ဆရာကြီးရဲ့စေနာကြီးမားလာပါတယ်ဟုတ်တာပဲသားရဲ့သားတို့တကယ်အလုပ်လုပ်တဲ့ဆရာဝန်တွေကိုအင်္ဂရုပေးရတာလို့ကြားရကုသိုလ်ရတယ်โอเคဟုတ်ကဲ့ပါခင်ဗျာကဲသိရင်သွားပြီသွားပြီဟုတ်ကဲ့ပါမိသားနာမည်ကြီးပါငါကွအေးဘယ်ချင်းငါမှဒုသားအဲ့ဒါလောက်နာမည်ကြီးသွားပါလိမ့်မင်းမငါမမိတလောက်ကတော့ဒုသားစေးကြောင်းသားဘွားတော့ဦးကြောင်ကြောင်ပါဖေးရလေဒီကုတောင်း
ကိုလာနေရကိုပြန်နေဟုတ်တယ်မလဲတာမနေ့ကပြန်ရောက်တာတာတို့ညောက်ကတငယ်ချင်းဆိုတာဆရာမလေးပြောပြလူမီတိပြီအဲ့ဆရာမလေးကတာရဲ့သူ့ဂျူတီချင်းဟုတ်မဟုတ်တာပြပြကိုအမြဲတမ်းလာကြည့်ပေးနေတာမမေပြင်အားတော့နာလာပြီအားနာကြမလို့ပါအန်တီရဲ့ကိုလည်းနဲ့သမီးနဲ့ဟာဒီဝမ်းမရဲ့ကျောင်းမလေးကရမ်းခဲ့တဲ့တကယ်ချင်းနေဟုတ်တယ်လေသမီးတို့တွေမတွေးကြတာကိုလည်းချင်းတောင်ပြန်သွားရပဲကိုလည်းဒီနေ့မကောင်းလို့ပြန်လာတာမဟုတ်ပါဘူးသမီးသူ့ကိစ္စနဲ့သူပြန်လာတာပါစောစောအာငတ်တကယ်ချင်းပြောတော့တာကသူ့ခွဲစိတ်ကသူမိဆက်လိုက်တယ်လာတောင်းနေဆူလာတယ်အဲ့လိုတော့မဟုတ်ပါဘူးဖေရန်ကုန်ရောက်တော့ရောက်ခဲ့တောင်းကြည့်တဲ့သဘောပါပြီးလားတွေးမောင်တိုင်းမှာကရံကိုကြမ်းကြက်ရင်ဆိုင်နေတယ်တတိခွန်အားရင်းစိတ်တွေကိုအလိုလိုရောက်လာလိမ့်မယ်စိတ်ချကိုလည်းမဒီနေ့ဟာစားပြီနေစီပါနေတိုင်းပန်တော့မယ်ကိုလည်းစုံနဲ့နှင်းစီလိုတတိတွေနင့်မှာရှိနေပြီဆိုတာသိရတော့ငါဝမ်းသာတယ်မိလားရုရှားတော့မမပါပဲကွာကျေးဇူးပါပဲသမီးရဲ့ကဲကိုလက်ချင်းနာမပြန်ခင်တို့တွေစုံကြရအောင်လေငါဖုန်းဆက်လိုက်နော်အဲ့ဒါဘယ်လိုပြန်ပါကောင်းပါဘူးအဲ့ဒီခွင့်ပြုပါဦးရှင်ကောင်းပါပြီကွစစ်စီကကောင်းလိုက်တာတားရဲ့ပြီးလိုက်တော့ပြောရအောင်ဟုတ်တယ်တာသူဘာပဲပြောဘာပဲလုပ်မမေမျက်စီတွေတော့တိကျစရာကောင်းတာပဲဒီတိုင်းလေးငေးပြီးကြည့်နေရတာကွာမမေရင်ထဲမှာချမ်းမြေ့လိုက်တာဒီလောက်ချစ်စရာကောင်းတဲ့မင်းကလေးကိုငါသားဘာဖြစ်လို့မချစ်ပါလဲလို့မမေကအံ့ဩနေတာအဲ့ဒီချစ်စရာကောင်းတဲ့မင်းကလေးကမိမိသားကိုပြန်ပြီးမချစ်ခဲ့တာတော့ရောမင်းမတွေးမိဘူးလားမိမရဲ့စိတ်ကိုမင်းမချင်းစကားပြောကြည့်တာနဲ့ရင်းမိပါတယ်သားရဲ့သားပြောသလိုတော့လုံးဝမဖြစ်နိုင်ဘူးလို့မမေထင်တယ်ကဲပါသားရဲ့သမီးလေးကလေသားနေစကားပြောချင်နေတာအဲ့တော့သားချင်းတော့မပြန်ခင်သမီးလေးကိုတော့တွေ့လိုက်အောင်နော်တွေ့မှာပါမေကျွန်တော်သွားတွေ့ဖြစ်အောင်ကိုတွေ့မှာပါမေမေကချစ်စရာကောင်းတယ်ဆိုတဲ့မိန်းကလေးကိုတခါတော့သားမျက်မျက်နူနူတန်ဖိုးထားပြီးချစ်ခဲ့ပူတယ်အဲ့လိုချစ်ခဲ့မိတာကိုလည်းသားအရေးဆုံးပြီးဖွင့်ပြောခဲ့ပူတယ်မေအဲ့ဒီမိန်းကလေးကသားကိုမချစ်ဘူးလို့ညှင်းပယ်ခဲ့ဘူးလေဆိုရင်မေမေတိတ်အံ့ဩသွားမှာလားအဲ့ဒီချစ်စရာကောင်းတဲ့မိန်းကလေးကိုအတိတ်သက်တွေအများကြီးရှိမှသားကိုယ်နဲ့လက်မှတ်ထိုးပြီးလက်ထပ်ခဲ့ဘူးလေဆိုရင်မေမေဒီထက်ပိုပြီးတုံ့လှုပ်သွားမှာပါမေမေဖြူစင်ရိုးသားပြီးချစ်စရာကောင်းတဲ့တိုင်းရင်းသားတွေရှိတဲ့အရာမှာငါပျော်တယ်ဟာလေမိဘတွေနဲ့ဝေးနေရတယ်ဆိုပေမဲ့ဒေသခံတိုင်းရင်းသားတွေရဲ့မြစ်တာရဲ့အောက်မှာခိုလုံခွင့်ရတာငါဘဝနှွေးထွေးမှုရှိတယ်ဒါကြောင့်လည်းငါဘဝကိုဖြူစင်တဲ့မြစ်တာတရားတွေနဲ့ထုံလွှမ်းထားတယ်တိုင်းရင်းသားတွေအတွက်ပေးဆက်ပြီးငါတတ်တဲ့အတတ်ပညာနဲ့သူတို့ရဲ့ကျမ်းမာရေးကိုစောင့်ရှောက်ပေးခြင်းနေတာပေါ့ဟာနေရကိုရွေးချယ်တဲ့လမ်းကိုချီနဲ့နေတယ်လို့ပဲနော်ငါလည်းဒီလိုဖြစ်ချင်လိုက်တာဒါပေမဲ့လူတွေကကိုရှောက်ရမယ့်လမ်းအ
ကောင်းဆုံးဖြစ်အောင်ရွေးချယ်တတ်ကြပြီမယ်အကောင်းဆုံးနေဖြစ်မလာတဲ့အခါမိလာစိတ်မကောင်းစရာတွေတွေးမနေပါနဲ့ဟာနေရန်ကုန်စီုံကြီးကိုဘယ်တော့မှရောက်တာလဲဟာပြီးခဲ့တဲ့နှစ်ကပဲရန်ကုန်စီုံကြီးမှာ transfer ကြလို့ငါတို့တာမင်းနှစ်ယောက်ပြောင်းလာကြတာတာမင်းဒါဆိုရင်တားလေးနေယောက်ျားလေးမွေးတာဟုတ်လားမိလားကိုလာနေဘာမှမသိသေးပဲတာမင်းဆိုတော့ငါနဲ့အမေကိုပြောတာလေချင်းတောင်ပြန်သွားပြီးတိတ်မကြခင်မှာပဲငါဘောရှင်းဖြစ်သွားတယ်မိလာနင်ကဘာလို့အတိမပေးရလဲဟာနေတိလည်းစိတ်ဆင်းရဲမရှိမှာပေါ့ကိုလည်းရဲ့အမေကတော့နေကိုအကြောင်းကြားအသိပေးဖို့ပြောပါတယ်ဒါပေမဲ့ငါအမေကိုတားထားတာဒီလောကကြီးမှာနေနဲ့ပတ်သက်လာရင်အတကြောင်ကြတာအစားငါသိကျင်တာမိလိုက်ရဲ့ဒါမှနင်းဘဝကိုလုံခြုံမှုတွေပေးနိုင်မှာကာကွယ်စောင့်ရှောက်နိုင်မှာပေါ့ရပါတယ်ကိုလည်းငါဘဝနဲ့ငါပဲရှိပါစေတော့ဒီကိုပဲလေတိမ်မိုးရဲ့ကိုဘွားလေးဆိုပြီးငါအရင်အားထားမျောနေခဲ့မိတာခုတော့မိလိုက်ဒီမငိုပါနဲ့တော့မိလိုက်ရဲ့ဒီဘလောက်နှမျိုးတတ်တာဖြစ်မိမယ်ဆိုတာအာစာနားလည်းပေးလို့ရပါတယ်ဟာဒီနဲ့တိမ်မိုးအတွက်ပါလေတော်ရကိုလေငါမကြားပြစီမျိုးငါရင်နာလို့လို့ဟာငါဘာမှလည်းဒုက္ခတွေနဲ့ကြုံရတိုင်းနေရုပ်ပြခဲ့တယ်စူးနေစီပန်းရဲမိလားအနည်းရင်ရင်အပွေရဲရဲအောင်ပွဲနမေစိတ်တကြံခိုင်ပိုင်ပန်းစလွမ်းစရာဖြောင်းဆိုတဲ့ကြပြလေးကိုငါလေးလွမ်းစရာတို့ဖြောင်းနိုင်အောင်နှလုံးသွင်းနိုင်နေမယ်တကယ်ရင်းနှီးချီခွေးဆိုင်နဲ့ပပင်းကြောင်လာတဲ့ခါငါတတိနဲ့လူမကနိုင်တာအမှန်ပဲကိုလည်းရဲ့ကြားလိုက်နော်ငါစိတ်တွေကိုစောက်တီလာလိမ့်မယ်လို့ငါထင်ပါတယ်မိလိုက်ရဲ့နင်းဘဝတစ်လျှောက်လုံးပြုံးပြုံနေတာကိုပဲငါမြင်ကျင်ခဲ့တာဒါပေမဲ့ကံတရားငါဘက်မှာအလေးမထားခဲ့တာခုလိုအချိန်မှလေနင်းပါပြင်ပေါ်ကမျက်ရည်စားတွေကိုငါကိုယ်တိုင်တုတ်ပေးပြီးနှစ်သိမ့်ခြင်းပဲနင်းနဲ့ငါကြားမှာကာယံထားတဲ့စီးဟာရှိနေတော့ထိုင်လေဘယ်ကနေမျက်စိလည်းရောက်လာတယ်ကိုရရဲ့ဒီကိစ္စစစ်ခံဖို့လာရင်လည်းမိသားကိုဝင်တွေ့တာပါအော်မိသားစုံစမ်းကြည့်ရတဲ့လောက်ကတော့ကိုလက်ကိစ္စကဒီစင်တပုံမျိုးမဟုတ်ဘူးအရင်တော့လိုမျိုးပြီးရဲ့စင်တစင်ကွယ်ရမှာကိုလက်မသိအောင်ကြိုတင်စစ်ဆေးဖို့ကလည်းအခုလောလောဆယ်အလုပ်တွေပြီးနေရတယ်လေအချိန်ကောက်လူပင်မတတ်တာအောင်ကိုလက်ကိုခေါ်တွေ့ရတဲ့ပုံမျိုးပါဒ
ဒီလိုဆွဲချက်တင်လို့ရတဲ့အဆင်မျိုးမဟုတ်လို့ပြောပါရဲ့ကိုလက်အထူးသဖြင့်ကိုလက်လိုစေတနာဆရာဝန်ရဲ့လို့လူသိများထင်ရှားတဲ့ပုံကိုတယောက်ကအခုလိုအတိုင်ခံရတာကြောင့်စိတ်တက်ကြပြီးစေတနာပြတ်တာမျိုးဖြစ်မှာဦးစီးကိုယ်တိုင်ကစိတ်ပူနေတယ်အဲ့ဟာကိုလက်ကိုသိစေချင်တယ်တခါမှအတိမ်မခံရဘူးပဲမယ်ဘလောက်ပဲစေတနာထားလုပ်ပြီးအကဲ့ရဲ့ကိန်းမို့ဆိုတာမဖြစ်နိုင်ဘူးဆိုတာတော့ကျွန်တော်ကြိုတင်နှလုံးသွင်းမိတာပါဗျာဆရာဝန်နဲ့လူနာအင်အားမမျှတာမျိုးကဘယ်နေရာမှမဆိုရန်ဖန်ရန်ကဖြစ်တတ်တာမျိုးပါအဲ့လိုအချိန်မျိုးမှာဆရာဝန်ဘက်ကဒီဦးစားပေးလူနာဆိုတာအခုချက်ချင်းတစ်ခုလုံးမပေးလိုက်ဘူးဆိုရင်အသက်ဆုံးရှုံးသွားနိုင်တဲ့လူနာမျိုးပေါ့လေကန်ဆိုးခြင်းလို့အဲ့လိုလူနာမျိုးနှစ်ဦးပြိန်တူရောက်လာခဲ့မယ်ဆိုရင်တော့ဦးစားပေးတဲ့လူနာရှင်တော့ကိုလိုက်သွားမှာပါကိုလက်ခုလိုလိုက်သွားလို့ပဲသူတို့လူနာကိုလက်ထောက်ဆရာဝန်နဲ့လွှဲခဲ့တယ်ဆိုပြီးတော့အခုလိုတိုင်ခံရမှာလားဒါတော့ဗျာလူနာရှင်ဘက်ကကြည့်ရင်လည်းသူတို့လူနာကိုနံပါတ်1ဦးစားပေးဖြစ်ချင်ကြမှာပေါ့လေဒါမဲ့အခုလိုအတိုင်ခံရတယ်ဆိုတာမျိုးကဒီလောက်ဒီစောစီဖြစ်လာလိမ့်မယ်လို့ကျွန်တော်မထင်ထားမိတာတော့အမှန်ပါအခုလည်းကိစ္စကပြီးတော့နေပါဖြစ်သွားပါပြီကိုလက်ရဲ့လူနာရှင်လည်းသိရောသူ့တပည့်ကိုဆူလိုက်တာမှတအားပဲရဲ့သူ့တပည့်တွေတောင်းပန်တဲ့စာကိုလည်းဦးစီးစီပို့ထားတယ်ဦးစီးကလည်းဒီကိစ္စနဲ့ပတ်သက်ပြီးတော့ဘာမှဆက်မလုပ်တော့မဲ့သဘောမှရှိရကိုလက်တတနာအခုတိုင်ခံရတဲ့ကိစ္စမဟုတ်ကိုလက်ဘယ်ဟာကပြဿနာလဲပြတာအဲ့ဒါကကိုလက်စိတ်မြန်တာပဲဘလို့ဟုတ်တယ်ကိုလက်ဒီကိစ္စပြီးရင်အဖြေဘာပဲထွက်ကျွန်တော်ကိုချင်းအောင်မှာပဲထားပါလို့ကိုလက်ကစားရေးတင်ခဲ့ရမလားကိုလက်ဘက်ကအဲ့လိုတောင်းဆိုတော့သူတို့ကလည်းညရခက်တယ်လေအော်ကျွန်တော်စိတ်မြန်လို့ရွေးတာမဟုတ်ပါဘူးမိသားရဲ့ကျွန်တော်ဟိုမှာနေရတာတကယ်ကိုပျော်လို့ပါကျွန်တော်ဟိုမှာဘယ်လောက်လုပ်ခဲ့ရဲဆိုတာဦးစီးသိပါတယ်ဦးစီးရင်သိရမဟုတ်ပါဘူးကိုလက်ရဲ့နာမည်ချင်းတောင်လက်ငင်းလို့လူတိုင်းကသိနေကြတာနောက်ပြီးတော့နေကန်တွေကလည်းကိုလက်ကိုဆုံးရှုံးမှရမ်းလို့စိုးရိမ်နေတယ်ကိုလက်ကိုတိုင်းတဲ့အုပ်စုကိုလည်းသူတို့တော်တော်စိတ်ဆိုးနေကြရဲ့ကျွန်တော်ပြန်ရောက်သွားရင်သူတို့ဝမ်းသာကြမှာပါသူတို့ပျော်နေတာကိုမြင်ကျွန်တော်စိတ်ချမ်းသာတယ်ကျွန်တော်ချင်းတောင်ကိုပဲပြန်တော့မယ်ရှင်နုဆောင်သူထွန်ပေပါရင်စီဘိုလှနင်းဟီအန်ဇဝတ်တီကထိုင်လိုက်တန်းနဲ့ထွန်နင်းတီကထိုင်ဟာနစီမီဟီအဒီကတက်မောတူလခန်ခိုင်ทุพันซิมฮีประเทศนี้ตาดูเราทุพันซิมร้องอ่ะกันทางฉันเห็นนักยังหันตาเราดิ่งพอปนนูปาเล่ถินสิบอยลายยิงหลายจังหุ่นกัดเต้ไปหมดเตเดียงสโลโมสิกันลายมีผลซาเต้นดูดสังพานักอันไหนตัวสิบอยลักยิงฮีกันซาที่สังะเราไทยเราอัตุลมีสิอัตุดอกทลายยิงฮีลายตาอินก็สาลสเล่ลายมีกันหาสตุกดิ่งไว้ตัวจนชีร้องมันนอนเรานั่นมาพอเฮียสิเรามอเขียนอกสางโทล่าลงกิมลาวีอาจวัดคลายตู้กันสวนง่ายกันยูรมีฮีกันสวนง่ายสิเฮ้ยแต่ที่จริงก็รู้กันสวนง่ายสิสิกันสวนง่ายสิบ่อยลักยิงกันแต่งฮียังติกันตัวเล่ทับเป้ตัวจุนลูกทาลายิงฮีลายทาคิวสาลเทนักเด็กกันซาเต้นทากันจำเปอยู่โบยปาปะเทียนลูกทาลายิงฮีลายทาคิวสาลเทนักดิงาทากันจำอสีโบยปาปะเทียนลูกทาลายิงฮีลายทาคิวสาลเทนักดิงาทากันจำอสีน่าอะไรแต่กูเลยเนี่ยเลยยังยืดได้แบบนี้ကောင်းမလေးတွေကိုလက်ဆောင်ပေးနေကြတယ်တူတယ်။ဖိနေရတယ်ဟာ။ငါမှနေရလွယ်ပေးစရာဘာမှမရှိပါဘူးဟာ။ချင်းပေါ့။နင်ကဘာဖြစ်လို့အိမ်မေလို့နေရ။သိနိုင်အောင်လေ။ချင်းတောင်မှာသူရောင်မယ်လေးတွေအများကြီးပဲတဲ့။ကြားဘူးတော့ပြောတာနော်။ဟုတ်လားညီ။ကြောက်ကပိတောင်း။သားလာမှပဲအန်တီသမီးလေးကပြုံးနိုင်ရှင်နိုင်တော့ပဲ။ကလေးကိစ္စပြီးကြတဲ့တမိုင်မိုင်နဲ့ကိုဖြစ်နေတာမင်းမိမ
မင်းတငယ်ချင်းကိုအားပေးစကားလေးပါလေပြောခဲ့ပါဦးကွယ်နော်ဟုတ်ကဲ့ပါအန်တီမိလေဟာပြီးသားကိစ္စတွေကိုမေးပြနေအောင်ကြိုးစားပါတိတ်ပြီလေစိတ်ပြင်းမခံပါနဲ့ဖြစ်ခဲ့တဲ့ကိစ္စတွေကအိမ်မက်ဒီမှာဟုတ်ပဲကိုလိုက်ငါလည်းလည်းမေးဖြောက်လို့ဘယ်ရပါမလဲဒီလေငါနေ့ကအတင်းအားမှတော့မတိတ်တော့မှာဘူးပါနေ့တော့စိတ်မကောင်းလို့ပြောတာပါချင်းစာချုပ်လေးမိလဲငါစလုံးမှာလက်မှတ်ထိုးပြီးသားပါကလေးမွေးပြီးတာနဲ့နေုံမှာကွာရှင်းပေးမယ်ဆိုတာငါကတိပေးခဲ့တယ်လေဟာငါရဲ့စကားကိုငါတောင်းဝန်ယူတဲ့သဘောပါမိလဲစကားကိုတောင်းဝင်ယူရတဲ့ကိုလက်လိုလူမျိုးကဒီနေ့ခေတ်ကြီးမှာရှားသွားပြီ။လှိုင်လဲသူ့ဘဝခီးလန်းကိုလွတ်လွတ်လပ်လပ်ရှောက်ဖို့သူ့စိတ်ကြိုက်ရွေးချယ်ခွင့်ရသွားတာပေါ့။အဲ့ဒီရွေးချယ်ခွင့်ရတဲ့ကန်ဆာတာမိလည်းရဲ့ဘဝကိုမျက်နှာသာမပေးခဲ့ဘူး။မိသားတို့ဘာသာအလိုရဆိုရင်တော့ဘုရားသခင်ကောင်းကြီးမပေးဘူးလို့ပဲပြောရမှာပေါ့။ညီမစကားပုံတစ်ခုတော့ရှိတယ်အဲ့ဒီစကားပုံကမိလိန်တယောက်တည်းအတွက်တော့ကွက်တိပဲဘယ်စကားပုံပြောရလဲကိုလဲကန်ဆိုးမသွားရဘိုးလိုက်လို့ရွာမိသားတငယ်ချင်းနိုင်အတွက်ကိုလက်ညနာခံပြီးလက်ထမဖြစ်မဲဆိုတဲ့အချိန်တော့မိသားပြောခဲ့ဘူးရဲ့စကားကိုလက်မမိသေးလားလောကကြီးမှာကိုလက်လုံလူနောက်တစ်ယောက်ရှိသေးတယ်။အဲ့ဒါမိသားပဲ။ကိုလက်လည်းပညာတတ်တယောက်ပဲ။မိသားညာရေးစာနာပေးလို့ရမယ်ထင်ပါတယ်။ဒယ်ဒီတို့လူကြီးရေးစီမံတာကိုမိသားတသွေးမသိမ်းနာခင်ခဲ့။မိသားရှောက်မဲ့ဘွားခီးလန်းဖြောက်တန်းတော့မယ်လို့ယုံကြည်စိမ့်နေ။ရှင်တိတ်တိတ်ခုံနေတော့မှာကိုလက်ကလှိုင်ကိုဖြစ်မနေလက်ထက်ရတော့မယ်ဆိုတော့လေမိသားကိုလက်ကိုချစ်တဲ့စိတ်တစ်ခုရဲ့နဲ့အားလုံးလိုက်ရောပေးခဲ့ရပဲမှတ်လားအခုကိုလက်ကလှိုင်ကိုကွာရှက်စာကြုံမှာလက်မှတ်ထိုးပေးပြီးပြီဆိုတော့ကျွန်တော်ချင်းထောင်ကိုမနေ့ပြန်ပြန်ရတော့ပဲမိသားလူကြီးတွေဟာချင်းတောင်မှာတောင်းဝန်ဆက်ပြီးထိုင်ဆောင်ဖို့ခွင့်ပြုလိုက်ပြီစာရေးမယ်နော်ကိုလည်းစာပြတ်မှာလားဂျယ်ဒီကပြန်လာမယ့်နေ့ကိုဖုန်းကြိုဆက်ပါတယ်
လင်းပေါ်တက်တော့မယ်နော်တန်ရုပ်စီအရန်ကြီးတဲ့အမေကြီးဆေးရုံကိုရောက်နေတယ်ဆရာရွာတွေကလူတွေလိုက်ပို့တာအမေကြီးအသေးအံဖြစ်နေလို့တယ်ဆရာဟာဆရာရဆရာထိခွေရွာရွာသားချို့ရောက်နေသူတို့ရွာမွေးလူနာတယောက်မီးမဖွားနိုင်လို့တဲ့အဲ့ဒါကျွန်တော်ပဲလိုက်သွားလိုက်မယ်နော်ဟာနေဆရာမကျွန်တော်လိုက်သွားတယ်ပါဟာမဟုတ်တာဆရာဆရာသွေးလူထားတဲ့ဟာဖြစ်ပါမလားဆရာဟောရတယ်ဘာမှမဖြစ်ဘူးကိုခန့်ပစ္စည်းတွေအစင်းစင်းလောက်တာပဲလေနော်ဟုတ်ကဲ့ဆရာကျွန်တော်ကျမ်းမာရေးထက်ပေးရှင်းကိစ္စပို့ပြီးအရေးကြီးတယ်ကျွန်တော်စိတ်ကူးပေးလိုက်လို့လူနာတွေကျမ်းမာတာကိုမြင်ရရင်ကျွန်တော်ကျမ်းမာနေရတယ်အတူတူပါပဲဗျာကဲကျွန်တော်သွားတော့မယ်စိတ်ချပါနော်စိတ်ချပါဒီတိုင်း
ဆရာမိုင်းတို့ online ကောင်းမယ်ထင်တယ်နော်ဆရာကလန့်ဖမ်းပြီးခဏထွက်ပြီးဆေးထိုးလိုက်ရအောင်နော်ဆရာကျွန်တော်ရောက်ပြီဆရာထွက်တော့နော်ဆရာဘာလာလိုက်တော့ဆရာဆေးထိုးပေးလိုက်တော့မရဘူးဆရာထွက်တော့ဆရာပါဆရာရေချင်းတောင်တန်းကြီးတွေမြင့်မောက်ထုတ်ခေါင်ပေမဲ့စိတ်ဓာတ်တွေဖြူစင်ရှင်းတန်တဲ့တိုင်းရင်းသားတွေရဲ့ယူခံစိတ်ဓာတ်တွေကြားမှာစိတ်ဓာတ်တွေချင်းတောင်လက်ငင်းရဲ့မုံမြတ်တဲ့စိတ်ဓာတ်နဲ့တွန်းချုံထားတဲ့ယူကပါတဲ့မြစ်တာတရားပွဲဇာလန်းဟာဒီနေရာမှာပဲပြီးဆုံးခဲ့ပါတယ်ချင်းတောင်လက်ငင်းဒါပေမဲ့ကျွန်တော်ရင်ထဲမှာတော့လွှမ်းကြုံထားကိုယ့်အသက်ထက်သူတစ်ပါးအသက်ကိုပဲကယ်တင်မှုအတွေ့တွေကသွေးနဲ့အတူလဲပတ်ခဲ့တဲ့ချင်းတောင်လက်ငင်းရဲ့ဝိညာဉ်ဟာထာဝရရှင်သန်ထမြောက်နေခဲ့ပါတယ်ကျွန်တော်ရင်ထဲမှာလူလောကကြီးထဲမှာကိုယ်အသက်ရှင်နေထိုင်ကြတဲ့လူတွေအပေါ်မှာစိတ်ကောင်းစေတနာကောင်းတဲ့သူပီတခဲ့တဲ့ကျမ်းမာရေးဝန်ထမ်းတို့ကိုကျွန်တော်စိတ်ကူးတွေကရုပ်ပုံတော်အဖြစ်ခံစားတင်ပြရမယ်ဆိုရင်လူလောကကြီးထဲမှာအသက်ရှင်နေထိုင်ကြတဲ့သူတွေစိတ်ကောင်းစေတနာကောင်းတဲ့သူပီတခဲ့တဲ့ကျမ်းမာရေးဝန်ထမ်းတို့ကိုကျွန်တော်စိတ်ကူးတွေကရုပ်ပုံတော်အဖြစ်ကြောင်းကြည့်လိုက်တော့ကိုလက်ရဲ့ဘဝတစ်ခုလုံးလူနာတွေကြားမှာနှစ်မြုပ်ထားတာတွေအပင်ပန်းဆင်းရဲခံပြီးလူတွေရဲ့အသက်ကိုကယ်တင်ခဲ့တာတွေသိနေတယ်ဟောဒီချင်းတောင်နဲ့ရကိုလက်ကိုစောင့်ရှောက်နေပါစေဖေဟာဖေဟာတခင်ရဲ့အလူအရာကိုလက်အမြဲဆုံးကျန်းမာပါစေ今年多可能少少的路了，给这种人讨了不要的看。
ငါဘဝရဲ့ရှင်းနေတွေ့တာခဲ့ရတဲ့ယောက်ျားလေးတငယ်ချင်း2ယောက်မှာတိမ်မူကလည်းငါ့ကိုထာဝရဆွန့်ပစ်သွားပြီအခုနေရလဲငါ့ကိုတယောက်တည်းတော့ခွဲမထားခဲ့ပါနဲ့ကိုလည်းရဲ့ရင်းတယောက်ဆုံးရှုံးရတယ်လို့ကြေကွဲရပါတယ်အဖွားရဲ့ကိုလာမိလာဒီငါစီကိုလိုက်လာတယ်ဟုတ်လားလိုက်လာတာပေါ့ကိုလေးငါဘွားမလေးတန်ရောစင်တွေ့စရာဆိုလို့အမိန်နဲ့နေမရှိတော့တာပါတန်ရောစင်အရှိဆုံးလူတွေကခွဲခွာပြီးထွက်သွားတယ်ပြန်မလာမအောင်ငါအမြဲကြောက်နေရတာပါစိတ်ချပါမိလိုက်အခုချင်းကစပြီခွဲခွာခြင်းဆိုတာနင်းဘွားမှာဘတော်မှမကြုံတွေ့စေရတော့ပါကွာအခုချင်းကစပြီတော့လေနင်းနာမငါအမြဲတမ်းရှိနေစေရမယ်နော်လိုင်နဲ့သာအတူတူပြန်တန်းရမယ်ဆိုရင်ဂျိုးကြမြက်တယ်လို့မိုင်ထောင်ချီခီးတယ်မကောက်မိန်မောင်းတောင်းချီတိမ့်ချီရဲ့ခရီးရှိကြီးကိုလည်းပြန်တန်းရပါတယ်